င်များအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့เนาะ trainee အစီအစဉ်เนาะရောက်ရှိလို့လာပါပြီခင်ဗျာဒါဆိုလို့ရင်ဒီနေ့သိကြတဲ့ဒီနေ့เนาะဒီနေ့ trainee ကောင်းစေဆိုလို့ရှင်ဘာကောင်းစေလဲအာလူသိမိတ်ဆက်နေเนาะအားကြောင့်မို့ဒီနေ့ trainee ကောင်းစေเนาะဒါ trainee ကိုမပြောခင်ဒီနေ့ကျွန်တော်เนาะကျွန်တော်ဒီစီပွားရေးနဲ့မိတ်ဆက်ပေးတယ်ကျွန်တော်ရဲ့ applicant နာမည်လေးနဲ့အရင်ဆုံးကျွန်တော်မိတ်ဆက်ပေးချင်ပါတယ်ခင်ဗျာအာကျွန်တော်နာမည်ကတော့ပေါ်ဘူချီလို့ခေါ်ပါတယ်။တော့ကျွန်တော်ကိုလည်းအခုလို True Chan ကောင်းမွန်နဲ့ဘဝတစ်ခုလုံးကိုပြောင်းလဲပေးနိုင်တဲ့ဆက်စပ်မောဆိုတဲ့စီးပွားရေးအခွင့်အလမ်းကောင်းကြီးနဲ့မိတ်ဆက်ပေးခဲ့တဲ့သူကတော့ကျွန်တော်ရဲ့ Apply အခုလက်ရှိမှာဆိုလို့ချင်း Supplier ဆိုတဲ့ຢာတူနဲ့တလောက်ကို last စင်ဝင်ဝင်ပတ်သိန်းခွက်ပတ်ကိုပိုင်ဆိုင်ထားတဲ့နော်တိုင်းရင်းသူလေးလီတာကြီးအမတ်ကျေတင်မှုပဲဖြစ်တယ်ခင်ဗျာ။နော်ကျွန်တော်ရဲ့ apply အတွက်အောက်မှာနော်ကျေးဇူးတင်စီရေးလာပေးကြကြမယ်ခင်ဗျာ။ဟုတ်ကဲ့ပါဒါဆိုလို့ချင်းဒီနေ့တေချာတယ်ဒီနေ့လူတိုင်းမှာမိတ်ဆက်မရှိဘူးဆိုလို့ရှင်တဲ့ဒီစီးပွားရေးမှာဝင်ရောက်ပြီးတော့လုတ်ကင်လို့မရပါဘူးခင်ဗျာ။နော်ကို့ကိုဒီစီးပွားရေးနဲ့မိတ်ဆက်ပေးတဲ့သူရှိမှသာလေဒီနေ့ဆက်ဆက်မောဆိုတဲ့စီးပွားရေးအခွင့်အလမ်းကောင်းလာရောက်ပြီးတော့လုတ်ခွင့်ရတာဖြစ်တဲ့အားကြောင့်မို့ဒီနေ့ apply ရှိပြီဆိုလို့ချင်းဒီနေ့တေးကြရခင်ဗျာ apply တယောက်တည်းနဲ့ဒီနေ့မပြီးသေးပါဘူးခင်ဗျာဒီနေ့တေးကြရခင်ဗျာကျွန်တော်တို့ရဲ့နီးပြဆိုတာလည်းရှိတယ်ခင်ဗျာနော်တေးကြရကျွန်တော်တို့မှနီးပြမရှိဘူးဆိုလို့ချင်းကျွန်တော်တို့တေးကြရဘယ်အရာမှကျွန်တော်တို့မအောင်မြင်နိုင်ဘူးဘာကြောင့်မအောင်မြင်နိုင်တာလဲခင်ဗျာတေးကြရကျွန်တော်တို့ကိုလမ်းပြမှုတွေတင်ပြမှုတွေမရှိဘူးဆိုလို့ချင်းကျွန်တော်တို့တေးကြရဘလူနီးနဲ့မှကျွန်တော်တို့ဒီနေ့နော်ဆက်သမောစီဝါရေးမှာအောင်မြင်မှုရရှိမှာမဟုတ်ဘူးအားကြောင့်ဒီနေ့ကျွန်တော်တို့ရဲ့နီးပါးလေးလည်းရှိပါတယ်အရင်ကအဲ့နီးပါးဆိုလို့ရှိရင်၃ခေါင်းရှိပါတယ်ခင်ဗျအဲ့နီးပါးဘယ်သူတွေလဲဆိုလို့ရှိရင်ဒီနေ့အခုလက်ရှိမှာဆိုလို့ရှိရင် Blue Diamond ဆိုတဲ့ယာတူနဲ့တလောက်ကို last စင်ဝင်ဝင်ဘတ်ကိုသိမ့်ဘတ်အထက်ပိုင်ဆိုင်ထားတယ်နော်လီတာကြီးမမဇူလန်ဝင်ပဲဖြစ်ပါတယ်ခင်ဗျဒါဆိုရင်မမဇူလန်ဝင်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့နီးပြတယောက်လည်းဖြစ်တယ်တင်ကြတယ်ခင်ဗျသူလာကျွန်တော်တို့ကိုလမ်းမပြပေးနိုင်ဘူးသူလာကျွန်တော်တို့မတင်ပြပေးနိုင်ဘူးဟုတ်လားမခေါ်ဆောင်နိုင်ပေးနိုင်ဘူးဆိုရင်တင်ကြတယ်ကျွန်တော်တို့ဒီလိုနေရာမျိုးဒီလိုကောင်းမွန်တဲ့အခွင့်အလမ်းကောင်းမျိုးလည်းရရှိတည်မှာမဟုတ်ပါဘူးညမို့ကျွန်တော်เนาะကျွန်တော်တို့ရဲ့နီးပြเนาะဒါဖော်မတ်လိုက်ဝင်လို့တရားမှာကြည်သူတင်နေဒါဆိုရင်ဒီတယောက်ပဲလားမဟုတ်သေးပါဘူးခင်ဗျเนาะကျွန်တော်တို့ရဲ့လက်ရှိမှာဆိုလို့ရှိရင်เนาะဒါဒိုင်းမွန်ရလို့ရှင်เนาะကိုနေလင်းဆိုးပဲဖြစ်တယ်ခင်ဗျကျွန်တော်တို့ရဲ့ဒုတိယနော်နီးပြတယောက်လည်းဖြစ်တဲ့နော်ဒီကိုနေလို့ဆိုရဆိုလို့ချင်းကျွန်တော်တို့ရဲ့နော်ကျွန်တော်တို့ကိုနော်လမ်းပြမှုတင်ပြမှုနော်လက်တွဲခွန်မှုတွေကိုကျွန်တော်တို့ကိုနော်အဖက်ဖက်ကနေပြီးတော့ပံပိုးပြီးတော့ကျွန်တော်တို့ကိုကုညီလမ်းပြပေးခဲ့တာဖြစ်တဲ့သိကြတယ်ခင်ဗျသူသာဒီနေ့ဒီလိုနီးပြတယောက်မရှိဘူးဆိုလို့ချင်းသိကြတယ်ကျွန်တော်တို့ရေရှည်လိုနီးနှမသွားလို့မရဘူးနော်အားကြောင့်မို့နော်နီးပြတွေကိုလည်းအကြောင်းမှကြည့်သူတင်ပါတယ်ဟုတ်ကဲ့ပါဒါဆိုလို့ချင်းဒီနေ့ဒီနီးပြကနှစ်ယောက်ပဲလားမဟုတ်ပြန်သေးဘူးခင်ဗျကျွန်တော်တို့ရဲ့နော်တတိယနီးပြဆိုလို့ရှိရင်အခုလက်ရှိမှာဆိုလို့ရှိရင်ဒါနော်ဒါနီးပြတယ်ပါဆိုလို့ရှိရင်တလောက်ကိုလားစင်ဝင်ဝင်နော်နော်အခုဆိုရင်နီးပြဆိုလို့ရှိရင်နောက်ထပ်တစ်ယောက်ရှိပါသေးတယ်သူဆိုလို့ရှိရင်မခင်မမိုးလို့ခေါ်တယ်ခင်ဗျနော်ဒီမခင်မမိုးကဆိုလို့ရှိရင်သူဆိုလို့ရှိရင်ကျွန်တော်တို့ကအဖက်ဖက်ကနေပြီးတော့ဟာလားချော်တကာ6တလက်နော်ကျွန်တော်တို့ကိုအဖက်ဖက်ကနေပြီးတော့ကူညီလက်တွဲခေါ်ပေးတဲ့နီးပြတယောက်လည်းရှိတယ်သိကြတယ်ခင်ဗျတချို့တော်လူတွေကနီးပြမရှိနီးပြမရှိနဲ့ငါအောင်မြင်နေနီးပြမရှိနဲ့ငါလုံနိုင်နေဟာလားကိုတိကိုဓာတ်ကိုလိုလို့မရဘူးခင်ဗျသိကြတယ်ခင်ဗျဒီနေ့နီးပြရှိမှကျွန်တော်တို့ရေရှည်ဒီနေ့ဒီစီးပွားရေးမှလောက်ကင်လို့ရတာဖြစ်တယ်เนาะအားကြမို့ကျွန်တော်တို့ရဲ့နီးပြเนาะဖဖမမသူလန်ဝင်းเนาะဖဖကိုနေနေစိုးနဲ့ဖဖမကမမိုးတို့ကိုလည်းကျွန်တော်ဒီညနေပြီးတော့အယောင်မှခြေသူတင်ပါလေလို့ပြောကြားတင်ပါတယ်ခင်ဗျဟုတ်ကဲ့ပါဒါဆိုလို့ချင်းဒီနေ့ကျွန်တော်တို့ကထွေနီးအစီအစဉ်ပဲဖြစ်တယ်ဒီထွေနီးရဆိုလို့ချင်းဒီနေ့သိကြတယ်ခင်ဗျခေါင်းတင်ကပါလေလေလူသိမိတ်ဆက်နီးဒီနေ့စသက်မမစီးပွားရေးမှာလောက်ကန်ကြတဲ့သူအားလုံးကဒီနေ့အချို့သောလူတွေကဟာကျွန်တော်မတို့မိတ်ဆက်မရဘူးစိတ်တကြတယ်စိတ်ညစ်တယ်ကြော်ကြတယ်ခင်ဗျာသိကြတယ်ဒီနေ့ဘာကြောင့်ကျွန်တော်တို့တွေမိတ်ဆက်မရတာလဲမိတ်ဆွေတို့သိလားခင်ဗျာဘာကြောင့်မိတ်ဆက်မရတဲ့ထင်လဲနော်သိကြတယ်တချို့ကမိတ်ဆက်မရဘူးစိတ်တကြတယ်စိတ်ညစ်တယ်မလုပ်ချင်တော့ဘူးဒီစီးပွားရေးမှာထွက်ချင်တယ်လူတိုင်းကပြောကြတယ်ခင်ဗျဘာကြောင့်မိတ်ဆက်မရတာတင်လဲဟုတ်ပြီခင်ဗျဒါဆိုလို့ကျင်ဒီလူသိမိတ်သက်တာကျွန်တော်တို့ဘယ်လိုနေမိတ်ဆက်ရမလဲဟာတိမ်သိတဲ့အိမ်တဲ့လိုက်ခေါ်ရမှာလားကားနေနဲ့လိုက်ခေါ်ရမှာလားတချို့ကြတွေးကြတယ်ဟုတ်လားခင်ဗျမတွေးဘူးလားအောက်မှာတွေးတယ်မတွေးဘူးဆိုတာရေးလာပြီးလို့ရတယ်ခင်ဗျတချို့တော်လူတွေမိတ်ဆက်ရတာမခက်ခဲဘူးလားအောက်မှာဝေါအောင်ပရောဂျက်မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးကကွန်မန်လေးတွေရေးလာပြီးလို့ရတယ်ခင်ဗျဟုတ်ပြီဒါဆိုလို့ကျင်ဒီနေ့20ခေါင်းဒီအစီအစဉ်ကမိတ်ဆက်ရှာဖွေနေပဲဖြစ်တယ်။ဟုတ်ပြီဒါဆိုရင်နံပါတ်1ကျွန်တော်တို့ဒီမိတ်ဆက်ရှာဖွေနေရမှာနံပါတ်1ချက်ကဆိုလို့ရှိရင်ဒီနေ့မိမိကိုယ်တိုင်ကဒီနေ့ဆက်ဆက်မော်ဆိုတဲ့သီးပွားရေးအခွင့်အလမ်းကောင်းတွေကိုကျွန်တော်တို့ကသက်သက်မော်ရဲ့နေစနစ်ဖြစ်တဲ့နော်နေစနစ်ဖြစ်တဲ့အသံ3-6ထဲမှာလည်းပါထားပြီးသားဒီနေ့
ဟုတ်ပြီဒါဆိုရင်မိမိကိုယ်တိုင်ကဒီနေ့အလုပ်တစ်ခုကိုလုပ်ပြီဆိုရင်ကျွမ်းကျင်မှုမရှိဘူးဆိုရင်ပြေကြတယ်ကျွန်တော်တို့ဘလူနီနဲ့မှဒီစီပွားရေးမှာမအောင်မြင်နိုင်ပါဘူးဟုတ်ပြီခင်ဗျဒါဆိုရင်မိမိကိုယ်တိုင်ကလိလထားတာလည်းမရှိဒီနေ့စမ်းသမော်ရဲ့နီးစနစ်တွေလည်းတင်ယူထားတာလည်းမရှိကုမ္ပဏီရဲ့အားသာချက်ဘယ်နှချက်လက်ရှိမှလည်းမသိဘူးဟုတ်လားကုမ္ပဏီရဲ့ထုံးကုန်ပစ္စည်းအမျိုးပေါင်းဘယ်လောက်ရှိတယ်လည်းမသိဘူးကုမ္ပဏီရဲ့ငွေငွေအကျိုးခံဈာကွင့်ဘယ်အတိုင်းသာတိပေးတယ်လဲဆိုတာမသိကြဘူးခင်ဗျမသိတာကြောင့်ဘာကြောင့်မသိတာလဲခင်ဗျအသေးချာတယ်မိမိတို့ကိုယ်တိုင်ကလိလရမှာ ड़ी ဟုတ်လားတင်ယူရမှာ ड़ी နော်လက်တွေ့လုံဆောင်ရမယ့်အရာတွေကိုမတင်ယူလို့ပဲဖြစ်တယ်ခင်ဗျဒီနေ့ဒီကြတဲ့ကျွန်တော်တို့ကတော့ဒီနေ့ဆက်ဆက်မော်ဆိုတဲ့စီးပွားရေးနေ့စနစ်ဖြစ်တဲ့ SI 356ပို့တာကျွန်တော်တို့ကနားလည်သဘောပေါက်အောင်တာလိနာထားမဲ့ဆိုရင်ဒီကြတဲ့ဒီနံပါတ်1ချက်မှာဆိုရင်မိမိဘဝမှာဒီနေ့ဆက်ဆက်မော်ရဲ့နေ့စနစ်ကိုတာတော့အသုံးချမဲ့ဆိုရင်မိမိဘဝမှာအလင်းညာစွာအောင်မြင်နိုင်ပါလေခင်ဗျ။ဒါကြောင့်လည်းဒီနေ့ဒီကြတဲ့တချို့ကတင်ယူမှာပြင်းနေလိနာရမှာပြင်းနေဒီကြတဲ့ခင်ဗျစီးပွားရေးတော့လုပ်ချင်တယ်ကျွန်တော်တို့တင်ယူွားမှာအင်မတန်မှပြင်းနေ။ဟာလိလာထားနိုင်လည်းမရှိဘူး။ဟာလိလာရမှာဆိုရင်အာကျွန်မဘာဖြစ်လို့ညာဖြစ်လို့ကျွန်တော်ဘာဖြစ်လို့ညာဖြစ်လို့ဟုတ်လားတင်ယူွားမယ်ခင်ဗျာဒီနေ့ဆက်ဆက်မော်စီးပွားရေးမှာလောက်ကင်ပြီဆိုရင်ကျွန်တော်တို့ကဆက်ဆက်မော်ရဲ့နီးစနစ်အချက်အလက်တွေအရာအားလုံးကိုကျွန်တော်တို့ကအသေးသေးလိလာထားရမယ်။ဒီအရာတွေကိုတော့ကျွန်တော်တို့ကမလိလာထားဘူးမတင်ယူထားဘူးသိကြတယ်။မိတ်ဆွေအောင်မြင်နိုင်ပါမလားခင်ဗျာအမဝေါ်အောင် project မှာတည်ရှိနေကြတဲ့မိတ်ဆွေများအားလုံးအောင်မြင်နိုင်လားခင်ဗျ comment လေးတွေရေးလာပေးလို့ရတယ်ခင်ဗျအောင်မြင်နိုင်လားသိကြတဲ့လုံးဝမအောင်မြင်နိုင်ပါဘူးဘာကြောင့်မအောင်မြင်တာလဲခင်ဗျဘာကြောင့်မအောင်မြင်တာလဲသပ္ပမောရဲ့เนาะမိမိကိုယ်တိုင်ကအခြေခံကျွမ်းကျင်မှုတင်ထားတာလုံးဝမရှိလို့ပါပဲဟုတ်လားခင်ဗျမိမိကိုယ်တိုင်ကလားမိမိတို့ကိုယ်တိုင်ကလားအခြေခံတာဒီနေ့ဒီစသမော်ရဲ့စီးပွားရေးအခြေခံအလုပ်ကိုတော့မိတ်ဆွေတို့သိထားမဲ့ဆိုရင်လူသိမိတ်ဆက်ရတာအင်မတန်မှလွယ်ပါတယ်ကျွန်တော်ကိုယ်တိုင်ကလည်းဒီနေ့စသမော်ဆိုတဲ့စီးပွားရေးမှာကျွန်တော်ရဲ့ဂျီဝမ်းနေအများကြီးရှိတယ်အများကြီးမိတ်ဆက်တယ်ခင်ဗျာဘာကြောင့်မိတ်ဆက်တာလဲကိုယ့်လိုမျိုးစီးပွားရေးလုပ်ခွင့်ရအောင်ကိုယ်တိုင်ကသင်ယူတယ်လိလာတယ်အားလုံးဒီနေ့ကိုဒေါင်းလိုင်းနေကိုသာကိုကဒီညစ်စနစ်ကိုသာကိုတိုင်းကတင်ယူထားမယ်ဆိုရင်ကိုဒေါင်းလိုင်းနေအွန်လိုင်းကပဲမိတ်ဆက်တာပဲဖြစ်ဖြစ် YouTube ကပဲမိတ်ဆက်တာဖြစ်ဖြစ် TikTok ကပဲမိတ်ဆက်တာပဲဖြစ်ဖြစ်ကိုတိုင်းကဆက်သမောင်ရဲ့စီးပွားရေးအခြေခံကိုသာကျွန်တော်တို့ကသိမထားဘူးဆိုရင်သိကြတယ်ကျွန်တော်တို့စီးပွားရေးမှာအောင်မြင်မှုဆိုတာဘယ်လိုနည်းနဲ့မှမရနိုင်ဘူးတာရှုံးရင်းနေပဲလက်တိုက်သက်တိုက်ရရှိမှာဖြစ်တယ်ဟုတ်ပြီခင်ဗျာဒါဆိုရင်မိမိတို့ကိုတိုင်းကဒီနံပါတ်1ချက်ကိုသာမိမိတို့ကအသေးစိတ်တာလောက်ဆောင်နိုင်မယ်ဆိုရင်ဒီနေ့ဆက်သမောင်စီးပွားရေးမှာမိမိတို့လိုချင်နေတဲ့ငွေငွေသိမ်းပေါင်းမြောက်များစွာရနိုင်ပါတယ်ဟုတ်လားခင်ဗျာကျွန်တော်ကိုတိုင်းကလည်းအခုလက်ရှိမှာဆိုလို့ရင်တလ5-3ပတ်ရတယ်ဘာကြောင့်ရတယ်ထင်လဲခင်ဗျာဒီနေ့ဆက်သမော်ရဲ့နီးစနစ်ဖြစ်တဲ့ဒီအချက်တွေကိုတော့ကျွန်တော်အသေးစိတ်ရိုက်ပြီးတော့လှုပ်ဆောင်ခဲ့လို့ကျွမ်းကျင်မှုရှိအောင်သင်ယူတဲ့လိမ့်လာတဲ့လက်တွေ့လှုပ်ဆောင်နေခင်ဗျာဒီနေ့တချို့သောသူတွေဟာသင်ယူမှအင်မတန်မှပြင်းတာသင်ယူမှပြင်းတဲ့ခါကျတော့အလုပ်ကမကျွမ်းကျင်တော့လူတိတောက်ကိုသွားပြီးမိတ်ဆက်တယ်အကိုတို့အမတို့စီးပွားရေးဘာစီးပွားရေးလဲအကိုတို့ကုမ္ပဏီကဘာကုမ္ပဏီလဲအကျိုးခံစားဝင်ကဘယ်လောက်ပေးလဲဟုတ်လားခင်ဗျအဲ့လိုမင်းလာတဲ့ခါကျရင်မိမိတို့မှာတင်ယူထားတာလည်းမရှိဘူးတင်ယူပြီတော့တင်ယူထားတာလည်းမရှိဘူးကျွမ်းကျင်မှုလည်းမရှိဘူးဆိုရင်တေးကြတယ်အဲ့ဒီလူတစ်ယောက်ဘာပြောပြီးဆိုရင်အဲ့ဒီလူတစ်ယောက်ကဘာဖြစ်လဲ노ပါဒီစီးပွားရေးမှာခေါင်းခါသွားမှာဖြစ်ပါတယ်ဟုတ်လားခင်ဗျတင်ကြတဲ့ဒီအချက်ကိုတော့မိမိဒီနံပါတ်1ချက်ကိုတော့မိမိကိုယ်တိုင်ကကျွမ်းကျွမ်းကျင်ကျင်နဲ့ဒီနေ့ဆက်သမော်စီးပွားရင်းမှာကျွမ်းကျွမ်းကျင်ကျင်နဲ့အသေးစိတ်သာလှုပ်လိုက်မယ်ဆိုရင်တင်ကြတဲ့ဆက်သမော်စီးပွားရင်းမှာဟေးအောင်မြင်ပြီခင်ဗျဟုတ်လားခင်ဗျဝါဝ project မှာတည်ရှိနေကြတဲ့မိမိတ်ဆွေများအားလုံးပဲအောက်မှာ comment လေးတွေရေးလာပေးလို့ရတယ်ခင်ဗျကျွန်တော်ပြောတာဟုတ်ရလားလို့ခင်ဗျဟုတ်တယ်နော်ဟုတ်ကဲ့ပါဒါဆိုလို့ချင်းနော်ဟုတ်ပြီဒါဆိုရင်မိတ်ဆွေတို့အနေနဲ့ဒီနံပါတ်1ချက်ကိုတော့ကျွန်တော်တို့ကဆော့ဆန်တမာနဲ့လားကျွန်တော်တို့ကအသေးစိတ်တာကျွန်တော်တို့ကကျွမ်းကျင်အောင်ပြောတတ်ဆိုတတ်အောင်လားကျွန်တော်တို့ကအသေးစိတ်လုပ်နိုင်မယ်ဆိုရင်သိကြတယ်စသမော်စီပွားရေးမှာလုံးဝအောင်မြင်မှုရတယ်ခင်ဗျဟုတ်လားခင်ဗျဒီနေ့ကျွန်တော်ပေါ်မှုချင်းဒီနံပါတ်1ချက်ကိုကျွန်တော်လှုပ်ဆောင်ခဲ့လို့လူအများလေးစားအားကြရတဲ့လူတယောက်ဖြစ်လာခဲ့ပြီခင်ဗျဟုတ်လားဒီနေ့တေးကြတယ်ခင်ဗျတချို့တော်လူတွေဒီလောက်ကနေစာအလုပ်ကိုပဲနေစာအလုပ်ကိုပဲလုပ်ချင်ကြတယ်အမအားဘူးဟလာပြောကြတယ်ခင်ဗျအဲဒါမိတ်ဆွေတို့ကအခြေခံတာမိတ်ဆွေတို့ကကျွမ်းကျင်အောင်တာနေစက်သမွေနီးစနစ်ဖြစ်တဲ့
အစံ3056စစ်တန်ကိုတော့မိမိတစ်ချက်ချင်းတည်တာမိတ်ဆွေအသေးသေးလေးလာထားပြီးတော့လှုပ်ဆောင်နိုင်မယ်ဆိုရင်မိတ်ဆွေစသမော်စီပိုင်းမှာအောင်မြင်ပါပြီခင်ဗျာဟုတ်လားခင်ဗျာဟုတ်ပြီဒါကတော့မိတ်ဆွေတို့အနေနဲ့စသမော်ရဲ့စီးပွားရေးစတင်လုပ်ရမယ်အခြေခံပဲဖြစ်ပါတယ်လေ့လာရမယ်သင်ယူပါမယ်ခင်ဗျာနော်ဟုတ်ကဲ့ပါဒါဆိုရင်နံပါတ်1အချက်ဖြစ်ပါတယ်ဟုတ်ပြီနံပါတ်2ချက်ကဘာလဲနံပါတ်2ချက်ကဘာလဲဆိုအွန်လိုင်းကနေပြီးတော့မိတ်ဆက်တဲ့အခါအွန်လိုင်းကနေမိတ်ဆက်တဲ့အခါကျွန်တော်ဘာတွေခက်ခဲရှိလဲခင်ဗျာဘာခက်ခဲရှိလဲဝါအောင် project မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးပဲနော်အောက်မှာ comment လေးတွေရေးလာပေးလို့ရတယ်ခင်ဗျာဘလို့ခက်ခဲနေရှိလဲရေးလာပေးလို့ရတယ်ခင်ဗျာဟုတ်ပြီဒါဆိုရင်ကျွန်တော်တို့က online ပေါ်မှာကျွန်တော်တို့မိတ်ဆက်တဲ့အခါဘလို့ခက်ခဲနေရှိလဲဆိုရင်ဟုတ်လားအတိုက်ကက်ရှိမယ်ခင်ဗျာမှန်လားခင်ဗျာဟုတ်လားဒီနေ့တည်ကြတဲ့ online မှာမိတ်ဆက်တဲ့အခါကျကျွန်တော်တို့ကအတိုက်ကက်တွေရှိတယ်ဟုတ်လားဖေးသူမှာလိုက်ခဲ့တဲ့ခါကျတော့ဘာဖြစ်လဲကိုကိုနိုင်ကဒီနေ့စသမစီးပွားရေးကိုဟုတ်လားကိုကိုနိုင်ကဝင်အောင်ပြီးတော့လုတ်ကန်ခဲ့တယ်ဟုတ်လား Facebook ကနေပြီးတော့ဒီနေ့တည်ကြတယ်ကျွန်တော်ကိုနိုင်ကလည်းဒီနေ့ Facebook စာမျက်နှာပေါ်ကနေပြီးတော့ဒီနေ့ဒီစီးပွားအခွင့်အလမ်းကောင်းကိုတွေးခဲ့တာခင်ဗျာနော် Facebook စာမျက်နှာပေါ်ကနေဒီခွန်အောင်ကိုတွေးခဲ့တယ်ဟုတ်လားမိတ်တို့ကဒီနေ့ online ကနေမိတ်ဆက်တဲ့ခါဘလို့အခက်ခဲတွေရှိလဲဆိုရင်အခက်ခဲတွေအများကြီးရှိပါတယ်ဒီနေ့ကျွန်တော်ကောင်းမှုချစ်ကိုနိုင်ကလည်းဒီနေ့စသမစီးပွားရေးကိုစတင်လှုပ်ဆောင်ပါပြီဆိုတော့ကအကဲပေါင်းဆုံးရှိပါတယ်ဟုတ်လားပောင်ဝင်းချင်းဟုတ်လားအများကြီးရှိတယ်ဒီနေ့ Facebook မှာကျွန်တော်ဟုတ်လားကျွန်တော်တို့တွေမိတ်ဆက်တဲ့ခါကြားလို့ချင်းကျွန်တော်တို့ဘယ်လိုအခက်အခဲတွေရှိလဲဆိုလို့ချင်းဒီစီးပွားရေးကိုမလုံးနဲ့ဂျင်းစီးပွားရေးတက်စီးပွားရေးလူလိန်စီးပွားရေးလူညာစီးပွားရေးလို့ပြောကြတယ်ဟုတ်လားခင်ဗျာမိတ်ဆွေနော်ကြုံမှုသက်သူရှိလားခင်ဗျာအမဝါအောင် project မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးပဲကွန်မန့်ရေးလာပေးလို့ရတယ်ဟုတ်လားခင်ဗျာတချို့သော online မှာနေပြီးတော့ Facebook စာမျက်နှာဝင်မိတ်ဆက်တဲ့ခါကျရင်ဒီစီးပွားရေးကိုမလုံးနဲ့မကောင်းဘူးဂျင်းစီးပွားရေးလူလိန်စီးပွားရေးလူညာစီးပွားရေးလို့မပြောကြဘူးလားသိကြတယ်ခင်ဗျာဒီနေ့အဲ့လိုမျိုးမတွေးကြုံရဘူးလားတွေးကြုံကြတယ်ခင်ဗျာဒီနေ့ကျွန်တော်ကိုယ်နိုင်ကလည်းအဲ့လိုခက်ခဲတဲ့အရာတွေကိုကြော်လွှားခဲ့တာဖြစ်ပါတယ်ဒီနေ့ Facebook ပေါ်မှာဘလောက်တိုက်ခိုင်းလဲတခါတည်းနေအချောင်းမှတိုက်ခိုက်တာနော်အပွဲလိုက်အစီလိုက်တိုက်ခိုက်တာဒါပေမဲ့ဒီနေ့စသမစီပါရေးမှာကျွန်တော်စတင်လုံးဆောင်ပါပြီဆိုတော့အတိုက်ခိုက်ကျွန်တော်တောင်ပဲကြုံတာလားမဟုတ်ပါဘူးဒီနေ့ဘလတိုင်းမို့ရလို့ရှင်ကိုကြီးမင်းကျော်ဦးတို့ဟုတ်လားဘလူတိုင်းမို့ရလို့ရှင်မမသူလန်ဝင်းတို့ဟုတ်လားဖိုးနေလေးစိုးတို့ဖဘာမခင်မိုးတို့အများကြီးပဲကျွန်တော်တို့မှတိုက်ခိုက်ရတာမဟုတ်ပါဘူးမိမိတို့လည်းတိုက်ခိုက်ရှိတယ်ဒီတိကျတဲ့မိမိတို့ကဟာကျွန်တော်တို့ဒီစီးပွားရေးလုံးမှာဟာလာအစဲခံရတယ်ဟာလာအပြောခံရတယ်မပြောရဘူးနော်လားရှက်တယ်ကြောက်တယ်ညပြောကြဘူးလားဟုတ်လားခင်ဗျဟုတ်လားတချို့တို့လို့ကျင်တာဒါယောက်ျားလေးအများစုကဒီလောက်ကြော်မဟုတ်ပါဘူးနော်ယောက်ျားလေးအများစုက Facebook ပေါ်မှာမိတ်ဆက်တဲ့ခံကြရင်ဒီလောက်ကြီးမဟုတ်ပါဘူးအင်မတန်မှမခက်ခဲပါဘူးဒါပေမဲ့မိန်းကလေးအများစုအင်မတန်မှခက်ခဲပါတယ်ဘာတော့ခက်ခဲတာလဲရိုင်းဆိုင်တဲ့စကလုံးတွေရိုင်းဆိုင်တဲ့အရာတွေဟုတ်လား Facebook ပေါ်မှာမိတ်ဆက်တဲ့ခါကြရင်အဲ့လိုအတိုက်ခိုက်တွေရှိလာတယ်ခင်ဗျတချို့ဆိုလို့ချင်းညဉ့်ညမ်းတဲ့စကလုံးတွေဟုတ်လားအများကြီးရှိတယ်သိကြလဲဒီနေ့အဲ့ဒီလိုတွေဘလောက်ပဲတိုက်ခိုက်မိမိတို့စိတ်ကြားနေရမှာမဟုတ်ဘူးခင်ဗျသူတို့တိုက်ခိုက်တဲ့အရာကိုကျွန်တော်တို့ကစိတ်ကွန်အားဖြစ်အောင်ကျွန်တော်တို့ကလုပ်သားရမှာဖြစ်တယ်ဟာတချို့တော်လူတွေ Facebook မှာနည်းနည်းလေးဂျင်းစီဝါရေးလို့ပြောလိုက်ပြီးဆိုတာနဲ့ဘာဖြစ်လဲသိတကြတယ်မလုံချင်တော့ဘူးဒီစီးပွားရေးမှာဟာလာမိတ်ဆက်ကြမွေးရအများကြီးကြမွေးရတယ်တချို့တော့တင်ထားကြတယ်အွန်လိုင်းမှာမိတ်ဆက်တဲ့ခါကြကျွန်တော်က Facebook ဟာလာ line မတုံတန်းလို့ဒီစီးပွားရေးအောင်မြင်မှမလားဟာလာကျွန်တော်ကတော့ဒီလိုခက်ခဲနေမကြုံညင်ဘူးကျွန်မတော့ဒီလိုခက်ခဲနေမကြုံညင်ဘူးမရှိဘူးလားခင်ဗျအများကြီးရှိနေတော့ဒီနေ့တင်ကြတယ်ကျွန်တော်တို့တွေကဘာကြောင့် online ကနေမိတ်ဆက်တဲ့ကြားရလဲခင်ဗျဒီနေ့တင်ကြတယ်ကျွန်တော်တို့ဒီလို online ကနေမိတ်ဆက်မှသာလျင်ကျွန်တော်တို့မြန်မာပြည်သားအများစုထိုင်းမလေးရှားစင်ကာပူလာအိုကမ္ဘောဒီးယားဗီယက်နမ်ဂျပန်ရုရှားဩစတြေးလျဒိန်းမတ်မိမိတို့နိုင်ငံအသီးသီးကနေပြီးတော့ရွှေမြန်မာပြည်သားနေအွန်လိုင်းကနေပြီးတော့အလွယ်တကူလုံလုံရအောင်ကျွန်တော်တို့ကလူအများအောင်အခွင့်အလမ်းကောင်းပေးတာဖြစ်တယ်။အဲဒီမိသိန်းတို့ရစိတ်ဓာတ်ကြားနေရမှာလားစိတ်ထိုင်နေနေရမှာလားခင်ဗျစိတ်ဓာတ်ကြားပြရမလို့ဘူးနော်စိတ်ဓာတ်ထိုင်ကြပြရမလို့ဘူးဟုတ်လားအဲဒီလူအများတိုက်ခိုက်တဲ့အခါကျရင်ကိုကစိတ်ခွန်အားဖြစ်အောင်ကျွန်တော်တို့ကယူဆရမယ်ခင်ဗျအဲ့လိုကြိုးစားမှသာလျင်ကျွန်တော်တို့တွေကဒီနေ့ဆက်ဆက်မော်ဆိုတဲ့စီးပွားရေးမှာကျွန်တော်တို့ကရေရှည်တည်တာခိုင်မြဲเนาะရရှိမိမှာဖြစ်တယ်။
ဟုတ်လားခင်ဗျာအဲဒီမို့ဝေါအောင်ဘရောဂျာမှာတည်ရှိနေကြတဲ့မိတ်ဆွေများအားလုံးအောင်မစာလေးတွေရေးလာပေးလို့ရတယ်ခင်ဗျာဒီနေ့ဘလောက်ပဲခက်ခဲနေပါသေးဘလောက်ပဲကြမ်းတမ်းနေပါသေးနော်ဘလောက်ပဲကြမ်းတမ်းနေပါသေးမိတ်ဆွေတို့အနေနဲ့ဒီနေ့ဆက်သွယ်မော်ဆိုတဲ့စီပွားရေးမှာနော်အဲ့လိုခက်ခဲတဲ့အရာတွေကြမ်းကြမ်းခိုင်နေအောင်ကြိုးစားပါအာနည်းနည်းလေးတစုံပြနည်းနည်းတိုက်ခတ်လိုက် Facebook ပေါ်မှာ comment လေးတစ်ချောင်းရေးလိုက်ပြီးဂျင်းစီပါရေးလို့ပြောလိုက်ပြီးဆိုတော့လေစစ်ချပြနေလိုက်တာမလုံချင်တော့ဘူးဟုတ်လားဟုတ်လားခင်ဗျာနော်သင်ကြတဲ့ကျွန်တော်လည်းဒီနေ့ဆက်စပ်မော်စီပွားရေးကိုစတင်လုပ်ဆောင်ခဲ့နေတော့အဲ့လိုပဲကျွန်တော်လည်းစိတ်တကြားခဲ့မှုပါတယ်မိတ်ဆွေကျွန်တော်လည်းကြားခဲ့မှုပါတယ်ဒါပေမဲ့ကျွန်တော်ဘလောက်ပဲစိတ်တကြားနေပါသေးဒီနေ့မိမိစီပွားရေးမိမိလောက်တော့မသိနိုင်ဘူးအဲ့တော့ကျွန်တော်တို့ online ပေါ်မှာမေးသက်တဲ့ခါကျကျွန်တော်တို့ကတော့အခက်အခဲတွေကြုံတွေ့မယ်ပြီးရင်ကိုမေးသက်လိုက်တဲ့ downline တွေကိုစက်စက်မော်ရဲ့စီပွားရေးနီးစနစ်ဖြစ်တဲ့ SNA 3956ကိုတာနားလဲသဘောပေါက်ရှင်းပြနိုင်မှာဆိုရင်အဲ့ဒီလူတွေတိုက်ခိုက်ပါလို့ဆိုတဲ့လူတွေကိုတာเนาะကြာဆင်းသွားမှာဖြစ်တယ်เนาะဟုတ်ပြီခင်ဗျကိုနိုင်ငံတော်ဒီနေ့စက်စက်မော်ရဲ့နီးစနစ်တွေတာဟာလာဒီလိုเนาะဒီစနစ်တွေတာအသေးသေးတာကျွန်တော်တို့ကသင်ယူထားတာရှိခဲ့ပြီဆိုရင်အဲ့ဒီလူတယောက်မေးသက်တဲ့ခါကျရင်ကွာသတ်မော်ရဲ့နီးစနစ်ဖြစ်တဲ့ SNA 3956တုတ်ချက်စတင်ခြင်းမှာပါနေရှိတယ်ဟုတ်လားစသဖြင့်ဟုတ်လားကုမ္ပဏီရဲ့အာသာချက်ပစ္စည်းရဲ့အာသာချက်ဇင်ကွက်ပလန်ရဲ့အာသာချက်ကိုနိုင်ကတာနှိုက်နှိုက်ချွတ်ချွတ်တာသိထားမဲ့ဆိုရင်နားလည်သဘောပေါက်အောင်တာသိထားမဲ့ဆိုရင်အဲဒီလူဘလောက်ပဲတိုက်ခိုက်နေပါသေးဘလောက်ပဲနော်ညဉ့်ညံ့တဲ့စာစကလုံးမှရင်းနေပါသေးဒီနေ့သိကြတဲ့အဲဒီလူနောက်တစ်ခါလုံးဝမတိုက်ခိုက်တော့ကြုံခဲ့ဘူးပါနဲ့ဒါတမို့ကျွန်တော်ကိုနိုင်ကနေဆက်သက်ပေါ်ရဲ့နီးစနစ်ဖြစ်တဲ့ SNA 3956ကိုကျွန်တော်တို့ကလက်တွေ့အသုံးပြုတယ်လေးနာနဲ့သင်ယူတယ်ဟုတ်လားလက်တွေ့လုံဆောင်တယ်ခင်ဗျသိကြတဲ့မိသေတို့ဘလောက်ပဲအခက်အခဲရှိနေပါသေးကို downline ကိုလိုမျိုးစီးပွားရေးလုပ်ချင်တဲ့သူတို့ကိုနိုင်ကစီးပွားရေးအခွင့်အလမ်းကောင်းကိုနားလည်သဘောပေါက်အောင်နော်ရှင်းပြနိုင်မယ်ဆိုရင်သူတို့ရဲ့အုံနောက်တွေထဲမှာဒီနေ့ဆက်သက်ပေါ်စီးပွားရေးကဘလောက်ထိကောင်းတယ်လဲဆိုတာကိုကိုနိုင်ကပြောပြနိုင်မယ်ဆိုရင်သိကြရခင်ဗျာမိတ်ဆွေဆက်သက်မော်စီပွားရေးမှာရှေ့ရှေ့ရပ်တည်လို့ရပါပြီဟုတ်လားခင်ဗျာအားလုံးမို့ဒီအခက်ခဲတွေကြုံတွေ့ရပါလိမ့်မယ်နော်ဝေါအောင် project မှာတည်ရှိနေကြတဲ့မိတ်ဆွေများအားလုံးကလည်းအဲ့လိုခက်ခဲတဲ့အရာတွေကိုကြုံတွေ့ခဲ့မှာဆိုရင်လုံးဝစိတ်ကြမကြပါနဲ့မိမိကိုယ်ကိုမိမိစိတ်ခွန်အားဖြစ်အောင်လာလုပ်ဆောင်ပါဟုတ်လားခင်ဗျာဟုတ်ပြီဒါဆိုရင်မိတ်ဆွေသိကြတဲ့အဲ့လိုခက်ခဲတဲ့အရာတွေကိုဒါမိတ်ဆွေလုပ်ဆောင်နိုင်မှာဆိုရင်သိကြတဲ့မိတ်ဆွေဆက်သက်မော်စီပွားရေးမှာကြည့်ရှိသွားလို့ရပါပြီเนาะဟုတ်ပြီဒါကတော့နံပါတ်2ချက်ပဲဖြစ်တယ်เนาะနံပါတ်3နံပါတ်3ချက်ကဘာလဲဆိုလို့ချင်းမကောင်းဘူးပြောတဲ့သူရှိမယ်ဟုတ်လားခင်ဗျမကောင်းဘူးပြောတဲ့သူရှိမယ်ဒီစီးပွားရေးကိုမလုံးနဲ့မကောင်းဘူးငါလုတ်ခဲ့ပူပြီးပြီငါတို့ငါးနှစ်လောက်လုတ်ပြီးပြီ6နှစ်လောက်လုတ်ပြီးပြီ9နှစ်လောက်လုတ်ပြီးပြီမကောင်းဘူးပြောတဲ့သူရှိမယ်သိကြတယ်မိမိတို့တို့မှာပြောခံရတာမဟုတ်ပါဘူးကျွန်တော်ဆက်သက်မော်ဆိုတဲ့စီးပွားရေးမှာ2024လပိုင်း28ရက်ကျွန်တော်စတင်လုပ်ဆောင်တဲ့အချိန်မှာကျွန်တော်ပတ်ဝန်းကျင်တငယ်ချင်းကျွန်တော်နဲ့ညီကိုလို့ပေါင်းတင်ဆက်ဆံတဲ့တငယ်ချင်းတွေကကန်းညီနေတဲ့ဒီစီးပွားရေးကိုမလုံးနဲ့မကောင်းဘူးငါလုတ်ခဲ့ပြီပြီဝင်ငွေဟုတ်လားဘန်ငွေ10သိန်း15သိန်းဆုံးရှုံးနေမလုံးနဲ့ပြောတယ်ဒါပေမဲ့ तू မလုံးနဲ့ပြောလို့မကောင်းဘူးပြောလို့ကျွန်တော်မလုတ်ဖဲနေလားခင်ဗျမနေပါဘူးဒီနေ့သိကြတဲ့ကိုနိုင်လောက်တော့ဘယ်သူမှမသိနိုင်ဘူးဘာကြောင့်ကျွန်တော်တို့ကဒီနေ့ဆက်သက်မော်စီပွားရေးကိုဘလောက်ပဲကိုမကောင်းဘူးပြောနေပါသေးကိုဘလောက်ပဲမကောင်းဘူးပြောနေပါသေးဒီနေ့သိကြတဲ့ကိုနိုင်လောက်တော့ဘယ်သူမှမသိပါဘူးဘာကြောင့်လဲကိုနိုင်ကဒီနေ့ဆက်သက်မော်ရဲ့နီးစနစ်ဖြစ်တဲ့ SNA 3956ကိုကျွန်တော်တို့ကလေ့လာထားတာဖြစ်တယ်ဟုတ်လားလေ့လာထားတာဖြစ်တဲ့ကြောင့်မို့ဒီနေ့ तू ဘလောက်ပဲမကောင်းဘူးပြောနေပါသေးဒီစီပွားရေးချစ်စီပွားရေးချက်စီပွားဘာစီပွားရေးပဲပြောနေပါသေးလုံးဝမညှို့ညင်မသွားပါနဲ့ဒီနေ့ရှိပါနဲ့เนาะကျွန်တော်ရဲ့တငယ်ချင်းညီကိုလိုခင်မြင်ရတဲ့တငယ်ချင်းတယောက်ကငါ့ညီဒီစီးပွားရေးကိုမလုံးနဲ့နင့်မအောင်မြင်ဘူးနင့်ပတ်စံနေအများကြီးဆုံးရှုံးမယ်ကျွန်တော်အများကြီးပြောတယ်ဒါပေမဲ့ကျွန်တော်တငယ်ချင်းဘလောက်ပဲပြောကျွန်တော်ဒီစီးပွားရေးကနေပြီးတော့ဟော့မသွားဘူးဘာကြောင့်လဲကိုကိုနိုင်ကတင်ယူထားတယ်ကိုကိုနိုင်ကလည်းညီစမ်းမွေရဲ့နီးစနစ်ဖြစ်တဲ့စီပွားရေးအခွင့်အလမ်းကောင်းတွေကိုကိုတိုင်းတော့ဘယ်သူမှမသိတာဖြစ်ကြမို့ကိုကိုနိုင်ကလည်းဒီနေ့ဆက်သက်မယ့်နီးစနစ်ကိုတာကိုကိုနိုင်ကလေ့လာထားတာဖြစ်ကြမို့ကိုလောက်တော့သူမသိနိုင်ဘူးဟုတ်လားတချို့တော်လူတွေကငါလှုပ်ဖူးတယ်မကောင်းဘူးဟုတ်လားအင်းမအောင်မြင်ဘူးမကောင်းဘူးဘာဖြစ်တယ်ညာဖြစ်နေအများကြီး
ဟုတ်လားခင်ဗျဝေဟောင်းပရောဂျက်မှာကြီးကျူးနေကြတဲ့မိတ်ဆွေများအားလုံးပဲဟုတ်လားခင်ဗျကြုံမှုလားခင်ဗျကျွန်တော်လိုမျိုးကြုံမှုလားခင်ဗျမခက်ခဲဘူးလားခင်ဗျစိတ်တက်မကြအောင်လားခင်ဗျတေချာတယ်လူတိုင်းဝေဟောင်းပရောဂျက်မှာကြီးကျူးနေကြတဲ့မိတ်ဆွေတွေလည်းစိတ်တက်ကြမှာပဲတေချာတယ်ဒီနေ့ကိုယ့်ရဲ့ပတ်ဝန်းကျင်တငယ်ချင်းဆိုတာကဲရီ9ရက်ချီမို9ရက်ဟုတ်လားပြီးတော့လေပြီးသွားတာပဲဒီနေ့တေချာတယ်ခင်ဗျကိုကိုနဲ့ကဒီနေ့ကိုယ့်ရဲ့တငယ်ချင်းတွေမကောင်းမှုနေဒီစီးပွားရေးကိုမလုံးနဲ့ပြောရင်အကိုတို့အမတို့မကောင်းမှုပြောရအောင်ကဒီနေ့ဆက်ဆက်မော်ရဲ့ဤစနစ်ကဘာလဲဟုတ်လားကုမ္ပဏီရဲ့အာသာချက်တွေကဘာလဲကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းအာသာချက်ကဘာတွေလဲကုမ္ပဏီရဲ့အကျိုးခံတာဝန်ကဘလောက်ထိပေးတာလဲဘယ်အတိုင်းတာနေပေးတာလဲအကိုအမလေးလာပြီးပြီလားတကယ်ရောလုတ်ခဲ့ပြီးပြီလားဘလောက်လုတ်ခဲ့ပြီးပြီလဲဘလောက်ကြာနေပြီလဲမေးကြည့်ပါအဲ့ဒီလူတွေလုံးဝမသိပါဘူးဘာကြောင့်လဲကျွန်တော်ကိုယ်နိုင်ကတီးခဲ့တယ်ကျွန်တော်တို့ကလည်းကျွန်တော်ကိုယ်နိုင်ကလည်းဖြစ်ဖြစ်ခဲ့ပူတယ်ကျွန်တော်လာပြီးကျွန်တော်တကယ်ချင်းပြောတာလှုပ်ခဲ့ဘူးကြီးတဲ့မအောင်မြင်ဘူးတဲ့ဒီလိုနှုတ်မှာကနေစီးပွားရမအောင်မြင်ဘူးတဲ့မခေါ်ဘူးတဲ့ကျွန်တော်ပြောတယ်ကျွန်တော်လည်းမေးတယ်ကျွန်တော်တကယ်ချင်းကိုတကယ်ချင်းဒါဆိုရင်မင်းဒီစီးပွားရမကောင်းဘူးပြောရအောင်ကဒီနေ့ဆက်ဆက်မော်ရဲ့နီးစနစ်ကဘာ ड़ी လဲလိလာခဲ့ဘူးတဲ့ဆိုရင်ငါ့ကိုအသေးစိတ်ပြန်လည်းရှင်းပြပေးပါလားငါကဒီနေ့စသက်မော်စီပိုင်းမှာအခုမှစတင်လုံဆောင်ခဲ့တာဖြစ်တဲ့ကြောင့်ဘာမှနားမနေသေးဘူးတကယ်ချင်းငါ့ကိုရှင်းပြပေးပါလားသိကြတယ်ကျွန်တော်မေးလိုက်တဲ့အခါကျွန်တော်တကယ်ချင်းဘာမှမရှင်းပြနိုင်ဘူးဘာကြောင့်လဲဒီနေ့သူ့ကိုကျွန်တော်မေးတယ်ဆိုတာဘာကြောင့်မေးတယ်ထင်တယ်ကျွန်တော်ကိုနိုင်ကစသက်မော်ဆိုတဲ့စီပိုင်းရင်းနီးစနစ်ကိုကျွန်တော်ကိုနိုင်ကလိမ့်လာထားတာဖြစ်တယ်ဒါပေမဲ့ဘလောက်ပဲမကောင်းဘူးပဲပြောနေပါစေကိုကိုနိုင်တော့ဘယ်သူမှမသိဘူးဟုတ်လားလုံဖူးတယ်မကောင်းဘူးပါပြစ်တယ်ညာပြစ်တယ်ဟုတ်လားဒီနေ့ကျွန်တော်တငယ်ချင်းနေဟုတ်လားကျွန်တော်ဆိုလို့ချင်းကျွန်တော်တငယ်ချင်းပြောတယ်နင့်ဒီစီပွားကြီးမလုံးနဲ့မကောင်းဘူးအယူစီပွားကြီးဒီကောင်လေးကကုမ္ပဏီယူနေတာကုမ္ပဏီယူပြီးတင်မဲ့ကောင်အာအဲ့တော့ဒီကိုပြောတာတခါလေးလေးဆိုလို့ချင်းလေးကိုလုံရင်းနဲ့ရှိတဲ့တမျိုးပွဲရတမျိုးအမျိုးမျိုးဝေဖန်ခံရတယ်ငွေတွေလိမ်သွားပြီတဲ့ပတ်စံ14,000လိမ်သွားပြီတဲ့ပောင်ဝင်းကျင်ပောင်ဝင်းကျင်ဒီနေ့ပောင်ဝင်းကျင်ကဘလောက်ပဲမကောင်းမှုပြောနေပါစေကိုကိုနှိုက်တော့ကတော့ဘယ်သူမှမသိနိုင်ပါဘူးဟုတ်လားခင်ဗျဝေါ့ဘရောကျမကြည့်ရှုနေကြတဲ့မိတ်ဆွေများအားလုံးပဲနော်ရှင်းလာပေးလို့ရတယ်ခင်ဗျကွန်မန်လေးတွေရေးလာပေးလို့ရတယ်ခင်ဗျဟုတ်လားခင်ဗျမကောင်းမှုပြောတဲ့သူမရှိဘူးလားရှိတယ်ဟုတ်လားဒါဆိုရင်မိတ်ဆွေဘလောက်ပဲမကောင်းဘူးပြောနေပါစေမိမိကိုယ်နိုင်တော့ကတော့မသိပါဘူးဒါဆိုရင်မိမိကဘာလို့ရမှာလဲမိမိကိုယ်တိုင်မိမိကြိုးစားရမှာဖြစ်တယ်မိမိကိုယ်နိုင်ကမကြိုးစားဘဲနဲ့ဘယ်အရာမှမအောင်မြင်နိုင်ပါဘူးဘလောက်ပဲပါဝင်ခြင်းကမကောင်းပြောနေပါစေတီစီဝါးကိုမလုံနဲ့ဘာဖြစ်တဲ့ညာဖြစ်တဲ့ပြောနေပါစေ no ဘယ်ဘယ်နာကြာညာဘယ်နာထုတ်ပလိုက်ညာဘယ်နာကြာဘယ်ဘယ်နာထုတ်ပလိုက်ခင်ဗျအာယုံထဲမှာလုံးဝမထားပါနဲ့ဘာကြောင့်လဲသူတို့မကောင်းဘူးပြောတဲ့စကားသားတွေကိုယ်ရဲ့နားထဲတွေမှာကြားညောင်နေမယ်ဆိုရင်ထက်တာမဲ့ခေါင်းထဲမှာအုံနောက်ထဲမှာထက်တာမဲ့ဆိုရင်သိကြတယ်အဲ့ဒီမကောင်းဘူးပြောတဲ့သူတော့စိတ်ကပါသွားပြီဒီနေ့သိကြတယ်ခင်ဗျတန်ဃာနာနီးတန်ဃာနာမုတ်ဆိုးနာနီးမုတ်ဆိုးနာမှန်လားခင်ဗျဟုတ်လားဟာကိုယ့်ရဲ့ပါဝင်ခြင်းကဒီစီးပွားရေးမကောင်းဘူးဖြစ်တဲ့ညာဖြစ်တဲ့ပြောလိုက်ရင်တကြတယ်ငါလုံးရကောင်းမလားဟလာငါမလုံးရကောင်းမလားမဖြစ်ဘူးလားခင်ဗျမဖြစ်ဘူးလားသိကြတယ်မင်းတို့မှမဟုတ်ပါဘူးခင်ဗျဒီနေ့ကျွန်တော်ကိုယ်နိုင်ကလည်းဖြစ်ခဲ့ဘူးပါလေဟာကျွန်တော်တငယ်ချင်းကကျွန်တော်ပါတီစီဝိုင်းမလုံးနဲ့မကောင်းဘူးဖြစ်တဲ့ညဖြစ်တဲ့ကျွန်တော်တငယ်ချင်းတွေပြောတယ်ဘယ်ကျွန်တော်စိတ်တကြမလုံးရကောင်းမလားအစ်သူတို့ပြောသလိုဒီစီဝိုင်းကြီးကမကောင်းဘူးတကယ်ဟုတ်ရဲ့လားတန်တွေးရခင်ဗျစိတ်တကြတယ်လုံးသိမလုံးသိခေါင်းနေတယ်မာနီအုံနောက်နေချောပြီးတော့တော့နော်အတာအသင်းသားရခက်တာနော်ဟုတ်လားခင်ဗျဝေါ်ဘရောကျမကြည့်ရှုနေကြတယ်မိတ်ဆွေများအားလုံးပဲမှန်လားခင်ဗျကောမန်ရေးလေးကောမန်လေးတွေရေးလာပေးလို့ရတယ်ခင်ဗျဟုတ်ပြီဒါဆိုရင်ဘလောက်ပဲကိုယ့်ရဲ့ပတ်ဝန်းကျင်ကမကောင်းမှုပြောနေပါစေလုံးဝစိတ်တက်ကြပြီးတော့မလုပ်ဘဲမနေပါနဲ့ညထားတဲ့အခွင့်အလမ်းကိုလက်စုပ်လက်ကင်ကင်ပြီးတော့ကိုကိုနိုင်ကအခွန်ခွန်ဆိုင်နေတာကြိုးစားမယ်ဆိုရင်မိတ်ဆွေဒီနေ့ဒီစီးပွားရေးမှာမကောင်းမှုပြောတဲ့သူတွေမကောင်းပြောတဲ့သူကဘယ်နေရာမှာရှိနေ?နေစားအလုံးမှာပဲရှိတယ်ခင်ဗျာ။ဒီနေ့ကျွန်တော်တကယ်ကြီးနေဒီစီဝါယုံငါကြီးမလုံးနဲ့ဘာပြစ်တင်ညာပြစ်တယ်ပြောနေတဲ့သူတွေအခုဘယ်နေရာမှာနေလဲ?ထ
ိုင်းနိုင်ငံကော်ဆန်းအလုံးလုံးနေစာလက္ခဏာအလုပ်ကိုလုပ်နေတာဖြစ်ပါတယ်ဟုတ်လားတခါနေ့လေးကျွန်တော်တနာတယ်ခင်ဗျသူတို့လေးတွေဟာလား Facebook ပေါ်မှာတင်ထားတယ်ဟုတ်လားအလုပ်လုပ်နေနေစင်ရပန်းတော့ဟုတ်လားသွေးတွေကြာနေနေဓမ္မုံတွေကြာနေ Facebook ပေါ်မှာတင်နေဒါတနေ့ဒါပင်မနာဘာဖြစ်တဲ့ညာဖြစ်တဲ့တင်ထားတယ်သူတို့လေးတွေတနာတယ်ခင်ဗျဒီနေ့တေးကြတဲ့ကျွန်တော်ဒီနေ့ဒီစီဝါရုပ်ကိုမလုံးနဲ့မကောင်းဘူးပြောနေတဲ့သူတွေကဒီနေ့နေစာလက္ခဏာကွန်ဆန်အလုံးမှာပဲရှိနေတာဖြစ်တယ်ဟုတ်လားကွန်ဆန်လုံးမှာပဲရှိတယ်ခင်ဗျာဘာကြောင့်လဲဒီနေ့ကိုသူတို့ကိုယ်တိုင်ကမကောင်းဘူးပြောခဲ့ပြီးပြီဟုတ်လားသူတို့ကိုယ်တိုင်ကစင်ရတဲ့ဘဝကိုသူတို့တွေကစံစားခြင်းလို့စင်ရတဲ့ဘဝကိုယုံမထွက်ခြင်းလို့သင်ရတဲ့ဘဝကိုပဲတသက်လုံးနေချင်တဲ့သူပဲဖြစ်ကြတယ်။ဟုတ်လား။သွားကြည့်ပါမိတ်ဆွေ။ထိုင်းနိုင်ငံကော်ဆန်အလုပ်တွေလုပ်နေကြတာခင်ဗျ။နေပူမရှောင်မိုးရမရှောင်။ဟုတ်လား။မနေ့ဆို3နိုင်တို့ထားပြီးအလုပ်ဆင်းရတယ်။ဟုတ်လား။ဗီဇမြေတွေဖြော်ရတယ်။ဟုတ်လား။မနေ့ဆို3နိုင်တို့ထားရတယ်။ဟုတ်လား။သိကြတယ်ခင်ဗျ။အေးရေးလည်းအများကြီးပြက်တယ်။နေစားလာကတာမှာဒီနေ့ကျွန်တော်ကိုယ်တိုင်ကလုပ်ဖို့ပါနဲ့တော့ကျွန်တော်ကိုယ်အောင်ချစ်ကိုယ်တိုင်ကဒီနေ့အဲ့ဒီနေစာလကသာအလုတ်ကော်ဆန်းအလုတ်ကိုကျွန်တော်လုပ်ခဲ့ဖို့ပါတယ်ကျွန်တော်တကယ်ချင်းညမကောင်းဘူးပတ်ပြစ်တဲ့ညပြစ်တဲ့ဒီစီဝါရုံမလုံးနဲ့ပါဖြစ်တဲ့အဲ့ဒီလူတွေဘယ်နေရာမှာနေလဲဝောင်းဘရိုဂျာမှာကြီးရှုနေကြတဲ့မိတ်ဆွေများအားလုံးပဲဘယ်နေရာမှာနေလဲခင်ဗျတော့ရေးလာပြီးလို့ရတယ်ခင်ဗျကွန်မန့်ရေးလာပြီးလို့ရတယ်ဒီကြတဲ့နေစာလကသာအလုတ်ကိုပဲသူတို့လုံးနေရတာဖြစ်ပါတယ်ဟုတ်လားဟုတ်ပြီခင်ဗျဒီနေ့မကောင်းဘူးပြောတဲ့သူတွေဘလောက်ပဲရှိနေပါသေးဘလောက်ပဲတော့ပြောနေပါသေးကြိုးစားပါမိတ်ဆွေကြိုးစားပါခင်ဗျကြိုးစားပါမိတ်ဆွေနော်ဟုတ်ပြီဒါမကောင်းဘူးပြောတဲ့သူတွေဟုတ်လားနံပါတ်မှာ3ချက်ပဲဖြစ်တယ်မိတ်ဆွေဒီ3ချက်ကိုသာမိမိစဉ့်ညံ့ကန်နေအောင်တကယ်စွမ်းသနဲ့မှနေတာတော့သိထားမယ်ဆိုရင်အဲ့ဒီမကောင်းဘူးပြောတဲ့သူတွေရဲ့အကျင့်တွေရဲ့အပြုတ်အမှုတွေကိုသာသိထားမယ်ဆိုရင်ဘလောက်ပဲမကောင်းဘူးပြောနေပါသေးမိတ်ဆွေစက်သမော်စီးပွားရေးလောကထဲနဲ့ဖွက်မသွားပဲနဲ့အကွန်ခွန်ဆိုင်ကြိုးစားပါမိတ်ဆွေစသမော်စီးပွားရေးမှာအချိန်တလတာနလတာတွေမှာမိတ်ဆွေနေသားဘဝနဲ့အမြန်ဆုံးကျွတ်လို့နိုင်တယ်ခင်ဗျာဟုတ်လားခင်ဗျာဒီနေ့ဝေါ့ပရောဂျက်မှာကြီးချွနေကြတဲ့မိတ်ဆွေများအားလုံးပဲနေသားလုံးဝနဲ့မကျွတ်လို့ချင်ဘူးလားခင်ဗျာအဲကျွတ်လို့ချင်တယ်ဆိုရင်ဘလောက်ပဲမကောင်းပြောနေပါစေဒီစီးပွားရေးမှာလက်စုပ်လက်ကင်ကင်ထားပြီးတော့စွန်းစွန်းတက်မှနေတာကြိုးစားလိုက်သမှာမိတ်ဆွေအောင်မြင်ပါလေနေသားဘဝနဲ့အမြန်ဆုံးထွက်နိုင်တယ်ခင်ဗျာဟုတ်ပြီဒါကတော့နံပါတ်မှာ3အချက်ပဲဖြစ်ပါတယ်နံပါတ်မှာ4ဆိုရင်4အချက်ကဆိုဘာလဲကြည့်မယ်လုတ်ခဲ့ဘူးဘီဘီမအောင်မြင်ဘူးလုတ်ခဲ့ဘူးဘီတာဘာလဲလုတ်ခဲ့ရင်လည်းမသိဘူးနေသားလုတ်လာတော့မသိဘူးလုတ်ခဲ့ဘူးဘီဘီတဲ့ဒီစီဝိုင်းရင်မအောင်မြင်ဘူးတဲ့ပပစ်တဲ့ညာပစ်တဲ့ဟာလားမတွေ့ဘူးလားခင်ဗျမကြုံဘူးလားဒီနေ့ဝေါ့ဘရိုဂျက်မှာရှင်းနေကြမိသွေများအားလုံးပဲတော့မိသွေတို့ကိုဒီစီဝိုင်းကိုစားနေလို့ဆောင်ပဲဆိုရင်ငါလုတ်ခဲ့ဘူးဘီဘီမအောင်မြင်ဘူးတဲ့သွားမလုံးနဲ့ပြောတတ်သူမရှိဘူးလားမိသွေရပောင်ဝင်ချင်မှာဟုတ်လား Facebook ပေါ်ကပြောတဲ့သူရှိမယ်ကိုယ့်ရဲ့ပတ်ဝန်းကျင်ပြောတဲ့သူရှိမယ်ညီကုံမောင်နှမဆွေမျိုးအပိုင်းဝဲပြောတဲ့သူရှိမယ်ခင်ဗျမရှိဘူးလားမိတ်ဆွေရှိတယ်ခင်ဗျဒီကျွန်တော်ကွန်ဘူချစ်ကိုယ်တိုင်ကလည်းဒီနေ့ကျွန်တော်အပြောခံခဲ့ရဘူးပါလေအပြောခံရဘူးတဲ့ခင်ဗျလောက်ခဲ့ဘူးပြီးတဲ့ဟေးလောက်ခဲ့ဘူးတော့ဘာလဲလောက်ခဲ့ရလဲမသိဘူးဟုတ်လားအချို့ကပြောတဲ့ကျွန်မလောက်ခဲ့ဘူးပြီးတဲ့ငါမောင်းတဲ့ဟုတ်လားအခုကတော့လောက်ခဲ့ဘူးပြီးတဲ့မအောင်မြင်ဘူးတဲ့ဒီနေ့တင်ကြတဲ့ဆက်သမော်ဆိုတဲ့စီးပွားရေးကတခြားကုမ္ပဏီတွေနဲ့မတူညီတဲ့အားသာချက်တွေရှိပါတယ်။ဟုတ်လား။တချို့ကဒီလိုနက်ဝက်မားကတ်တင်စီးပွားရေးမှာအယုံကြည်မရှိဘူး။ငါလုတ်ခဲ့ပြီးမအောင်မြင်ဘူး။ဘာကြောင့်မအောင်မြင်တာလဲ။မှန်ပါတယ်ခင်ဗျာ။တချို့တော်လူတွေနဲ့ဆက်သမော်စီးပွားရေးမှာလည်းတော့လူဦးရေတန်ပေါင်းများများစွာရှိတယ်ခင်ဗျာ။အဲ့တန်ပေါင်းများစွာထဲမှာဆက်သမော်စီးပွားရေးမှာလုတ်ကင်ပြီဆိုရင်တန်ပေါင်းများစွာလုံးမအောင်မြင်နိုင်ပါဘူး။အောင်မြင်တဲ့သူတွေဘာကြောင့်အောင်မြင်တာလဲ။အောင်မြင်တဲ့သူတွေကကြိုးစားကြလို့ဟာကြိုးစားကြလို့ခင်ဗျတချို့သောလူတွေကမအောင်မြင်ကြတဲ့သူကမအောင်မြင်မဲနဲ့ဘာကြောင့်ထွက်သွားရတာလဲဒီလိုနဝက်မားကတ်တင်စီးပွားရေးမှာဘာကြောင့်မအောင်မြင်နဲ့ထွက်သွားရတာလဲအဲ့ဒီလူတွေရဲ့အထွေးခေါ်တွေကဟာအပြုတ်အမှုတွေဟာမကောင်းလို့တချို့သောဒီနေ့စက်သမော်စီးပွားရေးမှာငွေငွေမြောင်များစွာရနေတဲ့သူတွေလည်းအများရှိတယ်တချို့သောဘာကြောင့်ထွက်သွားတာလဲငွေငွေရနေပါနဲ့ထွက်သွားတာဘာကြောင့်လဲလဲဆိုလို့မှာဆိုလို့ချင်းအချီရေးပြဿနာလူမှုရေးပြဿနာဟုတ်လားစီးပွားရေးနဲ့ရောင်းတော့လာတဲ့ခါကျတော့ဒီနေ့စက်သမော်စီးပွားရေးမှာဘလောက်ပဲငွေငွေရနေပါသေးဘလောက်ပဲသိမ်းမောင်းမြောက်များစွာရနေပါသေးစိတ်တက်တစ်ခုတာလူမှုရေးအခက်အခဲပြဿနာရည်သားအခက်အခဲပြဿနာဟုတ်လားလူပြောပြဿနာအိမ်နောင်ရေးပြဿနာရှိလာပြီဆိုရင်ဘလောက်ပဲသူတို့ပတ်စံနေဘလောက်ပဲရနေပါသေး
ဆက်စပ်မှုစီးပွားရေးလောကထဲတချို့တော့လူတွေပျောက်ကွယ်သွားကြတယ်ဟုတ်လားဆက်စပ်မှုစီးပွားရေးမှာငွေငွေ6လမ်းပေးတယ်ခင်ဗျာလူတိုင်းလူတိုင်းကိုငွေငွေ6လမ်းပေးတယ်ဒီနေ့တကြတဲ့ဆက်စပ်မှုစီးပွားရေးမှာအသားမဲလို့ဟာနေကရုပ်ချောလို့နေကအသားဖြူလို့ဟာနေကဘာဖြစ်လို့ညာဖြစ်လို့ငွေငွေ9လမ်းမပေးပါဘူးဆက်စပ်မှုစီးပွားရေးမှာအသားမဲတဲ့သူရောအသားဖြူတဲ့သူရောတွားခေါ်တဲ့သူရောရုပ်ချောတဲ့သူရောငွေချောတဲ့သူရောငွေငွေ6လမ်းပေးတယ်ဘသူ့ကိုမှဝင်ဝင်ပို့မပေးဘူးခင်ဗျဟုတ်လားခင်ဗျဘောင်းဘောတော့ကြမှာကြည့်ရှုနေကြတဲ့မိတ်ဆွေများအားလုံးရေးလာပေးလို့ရတယ်ခင်ဗျဆက်သမစီးပွားရနေကရုပ်ဆိုးလို့နေကသွားခေါ်လို့ဟာနေကယုံမလားလို့ဆိုပြီးတော့နော်ဝင်ဝင်ရော့ပေးလာခင်ဗျဟုတ်လားရော့ပေးလာခင်ဗျဝင်ဝင်ရော့ပေးလာခင်ဗျဘောင်းဘောတော့ကြမှာကြည့်ရှုနေကြမိတ်ဆွေများအားလုံးမဲ့ကောမန့်ရေးလာပေးလို့ရတယ်ခင်ဗျနော်သိကြတယ်ခင်ဗျဆက်သမစီးပွားရမှာယုံချောတာယုံဆိုးတာဟုတ်လားယုံလာတာယုံမလားတာနဲ့မဆိုင်ပါဘူးအတူတူငွေငွေ6လမ်းပေးတယ်ခင်ဗျဒီနေ့လှုပ်ဘူးတဲ့မအောင်မြင်မအောင်မြင်ဘူးပြောတဲ့သူတွေရှိပါလိမ့်မယ်သူတို့တွေဘာကြောင့်မအောင်မြင်တာလဲသူတို့တွေဘာကြောင့်မအောင်မြင်တဲ့ထင်လဲမအောင်မြင်ရတဲ့အကြောင်းရင်းကသူတို့ရဲ့အတွေ့အခေါ်တွေကဟုတ်လားမကောင်းမြင်တဲ့စိတ်ဟုတ်လားသူတို့ရဲ့အတွေ့တွေကမကောင်းတဲ့စိတ်တွေမကောင်းတဲ့အကျင့်တရားတွေမကောင်းတဲ့အပြုမှုတွေရှိနေလို့အဲ့ဒီလူတွေကစက်သမောစီးပွားရေးမှာမအောင်မြင်တဲ့ဖတ်သွားကြတာဖြစ်တယ်ဒီနေ့ကျွန်တော်ပြောမှုချင်းဒီနေ့စသမစီပိုင်းမှာလောက်ကင်တာပညာတက်လို့လုပ်ခဲ့တာမဟုတ်ပါဘူးပညာလုံးဝမတက်ပါဘူးเนาะပညာလုံးဝမတက်ပါဘူးခင်ဗျဘာကြောင့်လဲဒီနေ့စသမစီပိုင်းမှာကျွန်တော်ပညာမတက်ဖဲနဲ့ဒီနေ့တလောင်းကို၅ပေါင်ပတ်ဘာကြောင့်ရတာလဲစသမရဲ့အောင်မြင်မှုကိုလိုချင်လို့စသမရဲ့နိစနစ်ဖြစ်တဲ့เนาะစီပိုင်းအခွင့်အလမ်းကောင်းတွေကိုကျွန်တော်ကိုယ်တိုင်ကဒီနေ့လိလာသင်ယူပြီးတော့ကျွန်တော်တို့ကအောင်မြင်လာခဲ့တာဖြစ်တယ်ဟုတ်လားတချို့တော်လူတွေကပြောကြတယ်လုတ်ခဲမှုကြီးမအောင်မြင်ဘူးဟုတ်လားမပြောဘူးလားခင်ဗျလုတ်ခဲမှုကြီးမအောင်မြင်ဘူးပြောခဲ့မပြောခဲ့ကြဘူးလားတချို့လူတွေပြောတယ်ခင်ဗျဒီနေ့လုတ်ခဲမှုနဲ့မအောင်မြင်ကြတဲ့သူတွေဘာကြောင့်မအောင်မြင်တာလဲသူတို့လေးတွေကဒီနေ့တင်ယူတဲ့နေရာမှာတင်ယူထားတာလည်းမရှိလက်တွေ့လုံဆောင်တာလည်းမရှိဟုတ်လားခုနပြောသလိုပေါ့အခက်အခဲပြဿနာဖြစ်နောက်ဆုတ်သွားကြတယ်အဲ့ဒီလူတွေမအောင်မြင်ကြတာဖြစ်တယ်ဟုတ်လားဒီနေ့တကြတဲ့ခင်ဗျအချစ်ရင်နဲ့ပတ်သက်လို့တချို့တော်လို့ချင်းအချစ်ရင်ကိုဦးဆောင်ပေးတယ်ဆက်သမောတီပါရင်မှာဝင်ဝင်ရနေပါလေရင်လည်းတချို့တော်လူတွေကကြီးသားကတီစီပွားရေးကိုလုတာမကြိုင်းလို့ဟုတ်လားတချို့ကအမှန်တကယ်ထွက်သွားတာသူယိုတနာထွက်သွားမှဟုတ်လားတချို့ကလူမှုရေးပြဿနာမိန်းမပြဿနာကြီးသားပြဿနာအဲ့လိုအခက်အခဲတွေရှိလာပြီဆိုရင်သူတို့ကဘလောက်ပဲပတ်သက်ရနေပါသေးနော်ဘလောက်ပဲပတ်သက်ရနေပါလဲသူတို့တွေကထွက်သွားကြတယ်ဘာကြောင့်ထွက်တယ်ထင်လဲခုနပြောသလိုပဲကြီးသားကဒီစီပွားရေးကိုလုံရင်လုံတာမကြိုင်းလို့ထွက်ပါတာအမှန်တကယ်သူတို့ထွက်သွားတဲ့အကြောင်းအရာကြီးသားနဲ့ပြဿနာဖြစ်လို့မိန်းမနဲ့ပြဿနာဖြစ်လို့အိမ်တွင်းရေးပြဿနာဖြစ်လို့ထွက်သွားကြတယ်ထွက်သွားပြီးဘာဖြစ်လဲသူတို့ပြောတယ်ကထွက်သွားတာဟင်းဒီစီပွားရေးမကောင်းဘူးမအောင်မြင်ဘူးမလုံနဲ့အမှန်တကယ်ကဒီနေ့သိကြတယ်နော်အမှန်တကယ်ကသူတို့မအောင်မြင်ရတဲ့အကြောင်းရင်းကဘာကြောင့်လဲခုနပြောလို့အခက်အခဲပြဿနာရှိဟုတ်လားကြီးသားကိစ္စလင်မယားကိစ္စလူမှုရေးကိစ္စဟုတ်လားဒီနေ့သသမစီပါရဲမှာဒီနေ့နော်လောက်ကဘူးဘူးမအောင်မြင်ခဲ့ဘူးပြောကြပါလိမ့်မယ်မိတ်ဆွေပေါဝင်ညင်ဆိုတာနော်သိကြတယ်ပြောနေမှာပဲသူတို့ကသူတို့ထမင်းသူတို့စားပြီးပြောနေကြတာပဲသူတို့ထမင်းသူတို့ဟုတ်လားသူတို့ထမင်းသူတို့စားတယ်သူတို့ရေသူတို့တောက်ပြီးတော့အလကဟတ်တဲ့လောက်ကဘူးဘူးမအောင်မြင်ဘူးနေမလုံးနဲ့ဟုတ်လားငါလောက်ပြီးပြီမအောင်မြင်ဘူးမပြောကြဘူးလားဟုတ်လားပြောကြတယ်ခင်ဗျဒီနေ့တေးကြတယ်ငါလုတ်ခဲ့ပြီမအောင်ဘူးပြောခဲ့ကြတယ်ဒါဆိုတေးကြတယ်မိတ်ဆေကိုနိုင်ကသူတို့ပြောသလိုဟေးတီစီပိုင်းကလုတ်ခဲ့ခုတကယ်မအောင်ဘူးလားဒါဆိုသူတွေကဘာတွေလုတ်ခဲ့တာလဲအဘလို့လုတ်ခဲ့တာလဲကိုကိုနိုင်ကသူလုတ်ခဲ့ဘူးတဲ့အရာတွေကိုလေးလာသင်ယူထားဘာတွေလုတ်တာလဲသူကဘလို့တွေ조사ခဲ့တာလဲဟာဒါဆိုအကိုကြီးအမကြီးအကိုတို့လုတ်ခဲ့ပြီမအောင်ဘူးသာအကိုတို့ကမှားနေတာအမတို့ကမှားနေတာပြန်ထောက်ပြလို့ရတာခင်ဗျဟုတ်လားသူတချို့လူတွေကလောက်ခဲ့မှုနဲ့မအောင်မြင်ကြတဲ့ဟုတ်တယ်ခင်ဗျဒီနေ့စသမော်စီးပွားရေးမှာလူတိုင်းလည်းမအောင်မြင်နိုင်ဘူးမှန်လားခင်ဗျဝမ်ပရောဂျက်မှာကြီးရှုနေကြတဲ့မိတ်ဆွေများအားလုံးလူတိုင်းအောင်မြင်လားခင်ဗျဒီနေ့စသမော်စီးပွားရေးမှာအောင်မြင်ကြတဲ့သူတွေကဒီနေ့ဘလို့အခက်အခဲရှိနေပါသေးဘလို့အတားအဆီးရှိနေပါသေးဘလို့အကြောင်းအရာမျိုးဘလို့ပြဿနာပဲရှိနေပါသေးအောင်မြင်သွားကြတဲ့သူတွေကလုံးဝဒီစီးပွားရေးလောကထဲကလုံးဝနောက်မဆုတ်သွားဘူးတချို့တော်လူဆိုရင်နည်းနည်းလေးအခက်အခဲပြဿနာရှိနောက်ဆုတ်သွားတယ်တက်တတာစင်ညတဲမလို့ကျွန်တော်ဘူးဖတ်မယ်ဟလာထွက်ပေါ့
ဘသူမှအောင်မြင်မလဲမိမိပဲမအောင်မြင်မှာဖြစ်တယ်ဟုတ်လားခင်ဗျာအဲဒီမို့ဒီနေ့အဲဒီလိုစသမစီပိုင်းမှာလောက်ခဲ့ဘူးပြီးလောက်ခဲ့ဘူးပြီးမအောင်မြင်ဘူးအဲဒီမအောင်မြင်ဘူးပြောတဲ့သူတွေကဘာကြောင့်ထွက်သွားတာလဲထင်လဲအဲဒီလိုအခက်အခဲပြဿနာဖြစ်သွားပြီးဆိုရင်စိတ်တက်ကြတယ်စိတ်ကြီးပြီးထွက်သွားကြတာများပါလားခင်ဗျာဒီနေ့ကြုံဘူးလားခင်ဗျာဝါအောင် project မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးပဲကြုံဘူးကြလားခင်ဗျာကြုံဘူးကြလားတော့ကြုံဘူးလားဆိုရင်အောင်မှာ common လေးတွေရေးလာပေးလို့ရတယ်ခင်ဗျာနော်ဟုတ်ပြီခင်ဗျာဟုတ်ပြီဒါဆိုရင်နံပါတ်မှာ၅ချက်ဟုတ်ပြီဒီနံပါတ်မှာ၅ချက်ကပါဆိုတင်နန်းတက်ဖို့အချိန်မရှိဘူးတဲ့မအားဘူးတဲ့ပြောရတဲ့မရှိဘူးလားဝေါအောင် project မှာကြီးစုနေကြတဲ့မိသင်များအားလုံးပဲအခုဒီနေ့နောက်ဝေါအောင် project ထဲမှာဆိုရင်ဝင်ဖို့အတွက်အချိန်မရှိဘူး OT ရှိနေလို့အလုပ်စင်းနေလို့မအားလို့ဟုတ်လားအတချို့တော့ပြောကြတယ်ဟုတ်လားခင်ဗျာအချိန်မရှိဘူးမအားဘူးအပြည့်ရောက်နေလို့တချို့တော့ပြောကြတယ်ဟုတ်ပြီခင်ဗျာမိတ်ဆွေတင်နန်းတဲ့ချိန်မအောင်ဆိုတာဟုတ်ပြီနေစားလာကသာအလုပ်ကြတော့ဟာဒီနေ့ OT ရှိတယ် OT စရမယ် OT ရတနာယူရမယ်နော်ငါးနာယူရမယ်နော်ဟာမအောင်ပြောတဲ့သူတွေနေစားလာကသာအလုပ်ကြတော့ဟာကြိုးစားလိုက်ကြတာလေနော်မမောနိုင်မပန်းနိုင်နဲ့နော်မနေ့၈နာရီနဲ့ည၉နာရီ၁၀နာရီမှပြန်ရတယ်ချမ်းသာလားခင်ဗျဒီနေ့တင်နန်းတဲ့ချိန်မှာအာဘူးပြောနေတဲ့သူအချိန်မရှိဘူးပြောနေတဲ့သူဒီနေ့နေသားလကသာအလုံးမှာချမ်းသာပြီလားခင်ဗျမိမိအခုလက်ရှိဗန်နိုင်ငံမှာနေလဲမိမိမလေးရှားမှာနေလားစင်ကာပူမှာနေလားလာအိုမှာနေလားကမ္ဘောဒီးယားမှာနေလားဟုတ်လားမိမိဘယ်နှနစ်ရှိနေပြီလဲခင်ဗျနေသားလကသာအလုံးဘယ်နှနစ်ရှိနေပြီလဲခင်ဗျမြန်မာနိုင်ငံမှာမိတ်ဆွေဖြစ်တဲ့မိသားစုနဲ့အတူနေထိုင်နိုင်ပြီလားခင်ဗျဒီနေ့တေချာနဲ့ကျွန်တော်ကွန်ဘိုချစ်ထိုင်းနိုင်ငံမှာရောက်ရှိလာတော့ကိုးနှစ်ရှိပါပြီထိုင်းနိုင်ငံမှာကိုနှစ်ရှိနေပြီကွန်ဘိုချစ်ချစ်တဲ့မိသားစုတွေနဲ့မြန်မာနိုင်ငံမှာပြန်လာလို့ရလားအတူနေနိုင်မလားခင်ဗျမနေနိုင်နေဘူးဘာကြောင့်မနေနိုင်လားလဲခုနကမိတ်ဆွေတို့ပြောတဲ့သင်္นานတက်ချိန်မအားဘူးအချိန်မရှိဘူးလို့ပြောခဲ့လို့ပဲမပြန်နိုင်တာဖြစ်တယ်အဲ့ဒါချုပ်တော်လူကြီးကအချိန်မရှိဘူးမအားဘူးတဲ့ညီသားနဲ့ဖုံပြောင်းရမယ့်အချိန်ဟုတ်လားလူပြိုနဲ့ဖုံပြောင်းရမယ့်အချိန်ယောက်ျားနဲ့ကြူရမယ့်အချိန်ဟုတ်လားဇနီးနဲ့ကြူရမယ့်အချိန်ကျတော့အားတယ်စီးပွားရေးလုံးရမယ့်အချိန်စီးပွားရေးတင်နာမိမိဘဝတစ်ခုလုံးတကယ်ပြောင်းလဲနိုင်မယ့်အခွင့်လန်းကောင်းပြတင်ယူရမှာကျတော့မအားဘူးအပြည့်ရောက်နေလို့အချိန်ကမရှိဘူးဖုံအားကုန်လို့ဟုတ်လားခင်ဗျဝေါ့ဘရာကျမကြီးစုနေကြတဲ့မိတ်ဆွေများအလုံးမကြုံဘူးလားခင်ဗျတေချာတယ်ကြုံဘူးတဲ့ခင်ဗျဘာကြောင့်လဲအဲ့တော့ဒီနေ့တကြလဲကျွန်တော်ကွန်ဘိုချစ်ဟိုလွန်ခဲ့တဲ့2020 4လပိုင်းတုန်းကကွန်ဘိုချစ်တာအခုမိတ်ဆွေတို့နားထောင်နေတဲ့ Instagram online ကတူမှာကျွန်တော်ကိုယ်နိုင်ကတာမလည်လာခဲ့ဘူးမတင်ယူခဲ့ဘူးအမြဲတမ်း line group ထဲမှာမရှိနေဘူးဆိုရင်ဒီနေ့ကွန်ဘိုချစ်တလပလက်တီနာရာဒူနဲ့တလ5000ပတ်ရှားပါဦးမလားခင်ဗျာရပါအောင်မလားခင်ဗျာအောင်မဝောင်းဘရိုဂျက်မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးပဲရေးလာပေးလို့ရတယ်ခင်ဗျာရှားဘူးလားခင်ဗျာဟုတ်လားခင်ဗျာနော်ရှားဘူးလားခင်ဗျာဒီနေ့တင်ကြတဲ့ကွန်ဘိုချစ်တောင်ဟိုလွန်ခဲ့တဲ့2020 4လပိုင်းကတော့ကျွန်တော်တင်တာတစ်ချိန်မရှိလို့မကြက်သေးမို့ရင်ကျွန်တော်ကမအားလို့အပြင်ရောက်နေလို့အချိန်မရှိလို့ OT ဆင်းနေရလို့တာကျွန်တော်ကမကြက်သေးမို့ကိုကျွန်တော်ကအဲ့လိုတာပြောခဲ့မယ်ဆိုရင်ဒီနေ့ကျွန်တော်ကွန်ဘိုချစ်တလောက်ငါးပေါင်းပတ်ရခဲ့မှာမဟုတ်ပါဘူးရှာမလားခင်ဗျကျွန်တော်အဲ့လိုပြောခဲ့မယ်ဆိုလို့ရှိရင်ကျွေးကြတယ်ဝေါ့ project မှာကြီးချင်းနေကြတယ်မိတ်ဆွေများအားလုံးပဲကျွန်တော်ကမအားဘူးလို့နော်ညှင်းဆိုခဲ့မယ်တင်ယူမှာဟုတ်လားမအားဘူးအချိန်မရှိဘူးပြောလို့သာကျွန်တော်မလွတ်ဆောင်ခဲ့ဘူးဆိုရင်တလ5000ပါရပါအောင်မလားဝေါ့ project မှာကြီးချင်းနေကြတယ်မိတ်ဆွေများအားလုံးပဲ comment ရေးလာပေးလို့ရတယ်ခင်ဗျရပါအောင်မလားခင်ဗျလုံးဝမရပါဘူးဟုတ်ပြီခင်ဗျတင်ကြတဲ့တချို့တော်လူတွေ line group ထဲမှာလေဒီစတကူရမှာဝင်ရမှာပြင်းတာပြင်းတာဘာကြောင့်ပြင်းလဲထင်လဲအပြင်မှာရီးသားနဲ့ဖုံပြောနေတာဟမ်သူတို့ကဟာဝင်လာကြပါအောင်နော်ဒီစတကူရမှာဟလာစတန်ကူရမှာဝင်လာကြပါခင်ဗျတင်ကြပါခင်ဗျလို့ဘလောက်ပဲနော်တိုက်တွန်းတိုက်တွန်းမဝင်လာဘူးအဲ့ဒီမဝင်လာတဲ့သူတွေကဘာလုပ်လဲသိလားအပြင်မှာရီးသားနဲ့ဖုံပြောနေတယ်ဟလာခင်ဗျဟလာလူပြုံနဲ့ဖုံပြောနေတယ်ဟလာမိန်းမနဲ့စကားပြောနေတယ်ဟုတ်လားကျူနေကြတယ်ဟုတ်လားအိုနေကြတယ်ခင်ဗျာအဘာကြောင့်လဲဒီနေ့အချိန်မရှိဘူးပြောတဲ့သူတွေကအပြင်မှာအဲ့အရာတွေလုပ်နေကြလို့ပဲခင်ဗျာဒီနေ့သိကြတယ်ကျွန်တော်ကော်မိုချစ်တာကျွန်တော်လားအဲ့အချိန်တုန်းကလားကျွန်တော်မလုပ်ခဲ့ဘူးဟာကျွန်တော်လားအဲ့အချိန်တော့လီတာကြီးမကျက်သေးဘူးဒီစီဝိုင်းခွင့်လန်းကောင်းတဲ့မိတ်ဆက်ပေးခဲ့တဲ့အချိန်တုန်းကလား
မကျေသိမှုရေကျွန်တော်မအားလို့ဒီသက်ကုရမှာမဝင်တော့ဘူးเนาะစတန်ကုရမှာကျွန်တော်မဝင်တော့ဘူးเนาะအချိန်မရှိတော့မအားလို့ OD စင်းရလို့အကြောင်းမျိုးမျိုးပြပြီးတာเนาะကျွန်တော်ဒါလုတ်ခဲ့မယ်ဆိုရင်အဲ့လိုဒါမကျေသိမှုကိုကျွန်တော်ပြောခဲ့မယ်ဆိုရင်ဒီနေ့ကော်မိုချစ်ဒီလိုနေရာမျိုးတင်းလို့နိုင်ငံကနေရှင်နဲ့စီးပွားရေးတမတယောက်ဖြစ်လာခဲ့မှာမဟုတ်ပါဘူးခင်ဗျဟုတ်လားခင်ဗျာဒီနေ့တချို့တော်ပြမအားဘူးပစ်တယ်ညာဖြစ်တယ်အချိန်မရှိဘူး OD ရှိလို့ဟုတ်လားမငြင်းစို့ကြဘူးလားအများကြီးပဲဒီနေ့ချို့တော်လူတစ်ခါတည်းဆိုလို့ချင်းနေဒီစက်ကူတွေမှာဝင်လာဝင်ဖို့တိုက်တွန်းတာဝင်လာကြမယ်ခင်ဗျာတင်ကြမယ်နော်မိမိစီပွားရင်းနော်မိမိစီပွားရေးကိုမိမိလင်းလာမှနော်ဝင်ဝင်အကန့်တတ်ချက်မရှိရမှနော်လိလာကြနော်ဟုတ်လားခေါင်းဆောင်တွေကတိုက်တွန်းလိုက်တယ်နော်ဝင်မလာကြဘူးဒီတန်းမှာဟလာမဝင်လာကြအောင်အဲ့ဒီမဝင်လာကြတဲ့သူတွေကဘာဖြစ်လဲတချိန်ကျရင်နေစားလက်ကသာဘဝမှာပဲပြန်လဲရုံးကန်နေရအောင်ပါပဲတက်တက်လုံးနေသားဘဝနဲ့ကျွတ်လွတ်မှာမဟုတ်ဘူးခင်ဗျဟာတချို့တော်လူကအဲ့ဒီမအားရကြတဲ့ကဒီတည့်ကျကြတဲ့ကျွန်တော်ကော်မိုချစ်ဒီနေ့ဒီစီးပွားရေးကိုစတင်လုပ်ဆောင်တဲ့အချိန်တုန်းကကျွန်တော်ရီစတက်ကူတန်းမှာနားထောင်တဲ့အချိန်ဆိုရင်ကျွန်တော်အလုတ်စင်းတယ်အလုတ်စင်းတဲ့အချိန်မှာကျွန်တော်ဖုန်းကိုနော်ရီစတက်အခုမိတ်ဆွေတို့အခြေခံစီးပွားရေးဂရုတင်တဲ့ Instagram ထဲမှာကျွန်တော်ဝင်ပြီးဘလူးတုနှကြက်နဲ့ကျွန်တော်နားတောင်ပြီးစီးပွားရေးကိုနားလဲအောင်တက်ကြွအောင်ကျွန်တော်လှုပ်ဆောင်ခဲ့တာဖြစ်တယ်။ကျွန်တော်မှာအခြေရှိတာမရှိပါဘူး။မအားပါဘူး။ဟုတ်လား။တခါလေဆိုစတတ်အချိန်မှာဆိုလို့ရှိရင်လေဟုတ်လား။အလုတ်ကပြန်လာပြီဆိုလို့ရှိရင်စတတ်အနားထောင်တဲ့အချိန်လေစတတ်ကပဲချိန်နားထောင်တာလေည9နာရီရက်နေပြီး10နာရီထိလိလာရတာမဟုတ်ဘူးလား။ဘောင်း project မှာကြီးရှုနေကြမိတ်ဆွေများအားလုံးဟုတ်လားခင်ဗျ။စတတ်အချိန်ကည9နာရီရက်နေပြီး10နာရီထိလိလာရတာမဟုတ်ဘူးလား။ဟုတ်တယ်ခင်ဗျာတေးကြတယ်ကျွန်တော်ကောင်ပုတ်ချစ်ညနော်9နာရီထိုးမှအလုပ်ပြန်ရတယ်အဲ့ဒီအချိန်မှာကျွန်တော်စတန်အဂရုမှာဝင်တယ်အဲ့တချို့ကဟာကျွန်တော်အလုပ်ကပြန်လာလို့မအားသေးလို့ဂရုထဲမှာမဝင်ဖြစ်တော့ဘူးကျွန်တော်ပြောလို့ပြောခဲ့မယ်ဆိုရင်ဒီလိုနေရာမျိုးကိုယ်ပိုင်စီးပွားသမားတယောက်ဖြစ်လာခဲ့မှာမဟုတ်ဒီနေ့တေးကြတယ်ကျွန်တော်အလုပ်ကပြန်လာတယ်9နာရီထိုးအလုပ်ကပြန်သွားတယ်အလုပ်ကပြန်လာချင်းကျွန်တော်စတန်ဆိုတဲ့ group SNA 3956 system စတန်အဂရုထဲမှာကျွန်တော်အလုတ်ကပြန်လာပြီချင်းဒီလည်းမချုံခမင်းလည်းမစားဘူးဘာလို့လဲသိလားတတအဂရုရမှာ SN3956 ဝင်တင်တယ်ခင်ဗျတခါတလေဆိုလို့ချင်းအဲ့ဒီစတန်အဂရုရမှာဝင်ရင်းနဲ့ခမင်းချက်တယ်ငွေုပ်သေးတွေထောင်းတယ်ဟုတ်လားတခါတလေဆိုဒဲဦးကမှွေရဲ့အချိန်မရှိတဲ့ဂျာကနေတော့ကျွန်တော်အချိန်1မိနစ်ဆို1မိနစ်2မိနစ်ဆို2မိနစ်ကျွန်တော်တို့ကကိုဘဝအတွက်တန်ဖို့ရှိအောင်ကျွန်တော်အသုံးပြုခဲ့တာဖြစ်တယ်အဲ့တချို့တော်လူတွေကဟာကျမကအလောက်ကပြန်လာလို့မအားဘူးစတက်ဂရုနာမှာဝင်ချင်းမရှိဘူးရစ်စတက်ဂရုနာမှာဝင်ချင်းမရှိဘူးဒီနေ့မိတ်ဆွေတို့မှာအချိန်ရှိပါတယ်မိတ်ဆွေတို့ရဲ့အချိန်ကိုမိတ်ဆွေတို့ချစ်ရှိနေမသိတာပါခင်ဗျဘာကြောင့်မသိရထင်လဲခုနပြောတော့ပြောလိုက်မအားဘူးဆိုတယ်ပဲဘူးတလုံးဆောင်အိုတောင်မစင်ရဲဘူးဆိုတာမှန်တယ်ခင်ဗျကျွန်တော်တို့ရှေ့ဘိုးတင်ပေါင်လေးဖွာလက်ထက်ကပြောခဲ့မှုပါတယ်ဘူးတလုံးဆောင်ရင်နဲ့အိုတောင်မစင်ရဲဘူးတာဟုတ်တယ်ခင်ဗျအဲ့ဒီမို့ဒီနေ့မိတ်ဆွေတို့ကဟုတ်လားမအားဘူးအချိန်မရှိဘူးဟုတ်လားပြောကြတယ်အများကြီးပဲပြောကြတယ်ဟုတ်လားသိကြတယ်မိတ်ဆွေတို့အဲ့လိုပဲဘူးတလုံးတော်စောင့်အောင်မယ်ဆိုရင်သိကြတယ်မိတ်ဆွေတို့ညီသားလက်ကတမှာပဲပြန်ရောက်တော့မှာညီသားအလုပ်ကိုပဲတက်တလုံးလုပ်ရမှာပဲဟုတ်လားအဲ့ဒီမို့ဒီနေ့မအောင်ဘူးဆိုတဲ့အရာတွေကိုဒီနေ့အားအောင်လုပ်ရမယ်ခင်ဗျဒီနေ့မိတ်ဆွေတို့မှာ24နာရီအချိန်ရှိတယ်အဲ့ဒီ24နာရီလုံးညီသားအလုပ်ကိုတော့မလုပ်ရပါဘူးဟုတ်လားခင်ဗျနေသားလို့ကမလုံရပါဘူးမိစေတို့အချိန်မှာသမင်းစားချိန်ရှိမယ်ဟာလားမိစေတို့ဟာလားအညစ်ကြေးသွားတဲ့အချိန်ရှိမယ်အဲ့ဒီအချိန်ကိုမိစေလက်တွေအသုံးချပြီးဖုံးလို့တာတုံတက်မယ်ဆိုရင်ကိုမသိတဲ့အရာတွေပြင်ယူမယ်ကိုနားမလည်တာတွေလေ့လာမယ်သဘောမပေါက်တာတွေသဘောပေါက်အောင်ပြင်ယူမယ်လေ့လာမယ်ဆိုရင်ပြေးကြတဲ့စက်သမုံစီပွားရေးမှာမိစေအောင်မြင်တယ်ခင်ဗျဟာလားတချို့တော့အချိန်မရှိဘူးမအားဘူးအချိန်မရှိတာမိမိတို့ကမိမိတို့ကိုယ်တိုင်ကပြင်ရည်လို့အချိန်မရှိတာဖြစ်တယ်ဟာလားကျွန်တော်ကိုယ်တိုင်ကနေဒီစီးပွားရေးမှာလုပ်ခဲ့တဲ့အချိန်ကအချိန်မရှိလို့ပဲမလုပ်ခဲ့ဘူးဆိုရင်ဒီနေ့ဒီလိုနေရာမျိုးဒီလိုကိုယ်ပိုင်စီးပွားရေးသမားတွေမှာဖြစ်လာမှာမဟုတ်ဘူး။နော်ဟုတ်လားကျွန်တော်ကကျွန်တော်ရဲ့ apply ဟာကော်ပိုချစ်ဒီရစ်တက်ဂရုမှာဝင်တော့စတန်ဂရုမှာဝင်တော့ပညာတွေသင်ယူတော့ကျွန်တော်ရဲ့ apply ကတော့ပြောနေတဲ့အချိန်မှာကျွန်တော်အချိန်မရှိဘူးမအားဘူးလို့လားကျွန်တော်ညှင်းဆော့ခဲ့မှဆိုရင်သိကြတယ်ကျွန်တော်ရဲ့ apply မအောင်မြင်မလားကျွန်တော်မအောင်မြင်မလားခင်ဗျဝေါ့ project မှာကြီးချွနေကြတဲ့မိတ်ဆွေများအားလုံးပဲ comment ရေးလို့လားရေးလာပြီးလို့ရတယ်ခင်ဗျကျွန်တော်ရဲ့ apply မအောင်မြင်မလားကျွန်တော်မအောင်မြင်လားခင်ဗျအချိန်မရှိဘူးလို့ကျွန်တော်ပြောလိုက်မယ်ကျွန်တော်ရဲ့ apply ကမအောင်မြင်ပဲနေပါမလားကျွန်တော်ကမအောင်မြင်ပဲနေမှာခင်ဗျာသိကြတယ်ကျွန်တော်ရဲ့ apply ကတော့ကျွန်တော်မလုပ်လဲဒီစီးပွားရေးမှာလုပ်တဲ့သူအများကြီးရှိပါတယ်ခင်ဗျာကျွန်တော်မလုပ်လို့လဲကျွန်တော်မလင့်လာလို့လဲသူ့အတွက်ဘာမှဖြစ်မသွားဘူးကျွန်တော်မတင်လို့တဲ့သူ့အတွက်အကျိုးမရောက်သွားဘူးဒ
ါပေမဲ့ကျွန်တော်ရဲ့ apply ဒီလိုလူစနစ်တဲ့ဒီ online group တွေမှာ star group တွေမှာသင်ယူခိုင်းတယ်ဆိုတာမိမိဘဝကျွန်တော်တို့ဘဝတွေကိုပြောင်းလဲစေခြင်းလို့လားနော်အမြဲတမ်းသင်ခိုင်းတယ်နော်ဒီစနစ်ကိုသင်ခိုင်းတယ်လေးလာခိုင်းတယ်ခင်ဗျဒါမို့အချိန်မရှိဘူးမအားဘူးလို့မငြင်းဆိုပါနဲ့ကိုယ့်ရဲ့ apply နေ노တော့တဲ့တိုက်တွန်းနေသင်ယူခိုင်းတယ်ဆိုတာမိမိဘဝကိုအောင်မြင်စေခြင်းလို့တိုက်တွန်းတာဖြစ်တယ်နော်အားဒါမို့နော်ကိုယ့်ရဲ့ apply နေကိုဟလာဒီကိုက online group ထဲမှာတိုက်တွန်းနေ노တော့တဲ့နော်ဒီနေ့ကိုယ်တိုင်ကဒီနေ့အများကြီးတော်နေကြမလို့ခင်ဗျဒီစနစ်တဲ့ဝင်အောင်တာတော့online group ထဲမှာ SA 3569669 star အခြေခံစတင်တဲ့ instant group ထဲမှာမိမိတို့ရဲ့ downline ကိုတွေဟိုလာနီးစနစ်တဲ့ဝင်အောင်တာတိုက်တွန်းနိုင်မှာဆိုရင်မိမိအဖွဲ့အစည်းကြီးထွားလာမှာဖြစ်ပါတယ်။ဟာတချို့သောလူတွေကဟာမအားဘူးတဲ့ကိုယ့်ရဲ့ downline တွေမအားဘူးပြောနေ။ဟဲ့ तू ကမအားလို့တဲ့အချိန်မရှိလို့တဲ့ဒီနေ့သင်ကြတယ်ကိုယ့် downline တွေကိုတော့ဒီအရာတွေကိုတော့နားလည်သဘောပေါက်အောင်တာပြောနိုင်မှာဆိုရင်ကိုယ့် downline တွေကိုယုံကြည်လို့လက်တွဲလာတဲ့သူတွေမဝင်စရာအကြောင်းမရှိဘူးတချို့တော်သူတွေဆိုရင်ကိုတောင်တိုင်းကonline group တွေမှာပင်ရွာမှာတညလောက်နားမထောင်တော့ဘူးဆိုရင် तू ဘာကြောင့်နားမထောင်တာလဲဘာကြောင့်မလေးတာလားလဲမမေးတော့ဘူးပြစ်ထားတယ်ပြစ်ထားလိုက်တဲ့ခါကျတော့ကိုတောင်တိုင်းကတညနှစ်ည၃ည၄ညဟာ၅ညလောက်ကျတော့အဲ့ဒီလူကမစ်စနစ်တည်းမရှိတော့ဘူး online group တွေတောင်မှမရှိတော့ဘူးမတင်ယူတော့ဘူးဘာဖြစ်လဲနောက်ပြန်တော့ဘာဖြစ်လဲကြောက်ကွက်သွားကြတယ်ကြောက်ကွက်သွားတော့ဘာဖြစ်လဲပြန်ပြီးတက်ကပြန်စားရတာမိမိတို့အဲ့တော့မိမိတို့ကကိုယုံကြည်လို့လက်တွဲလာတဲ့သူတွေကိုဒီစနစ်တဲ့ဝင်အောင်တာတိုက်တွန်းပါနော်ဒီစနစ်တဲ့ဝင်အောင်တာတိုက်တွန်းပါနော်တင်ခိုင်းပါလေးလာခိုင်းပါနော်တိုက်တွန်းနှိုးဆော်မှုတာမပြင်းပါနဲ့အမြဲတမ်းကိုက6000လမ်းပြတက်တက်ကြကြနဲ့ကိုနိုင်ကတာဟာလာဒီစနစ်တဲ့ဝင်အောင်တာတိုက်တွန်းနိုင်မယ်ဆိုရင်မိမိအဖွဲ့အစည်းဘယ်ညာကြီးထွားလာမှာဖြစ်တယ်ဟုတ်လားခင်ဗျာဟုတ်ပြီအဲ့တော့မိတ်ဆွေတို့က online တက်ဖို့အတွက်เนาะ instant group မှာဝင်ဖို့မအားဘူး stand group မှာဝင်ဖို့မအားဘူးမငင်းဆိုပါနဲ့ဒီအချက်တွေကိုမိမိတို့ပြုပြင်မှသာလေရင်เนาะမိမိဘဝမှာတကယ်အောင်မြင်မှုသူတောက်ဖြစ်လာမှာဖြစ်တယ်မိမိအဖွဲ့အစည်းနဲ့အမြန်ဆုံးကြီးထွားလာမှာဖြစ်တယ်ခင်ဗျာဟုတ်ပြီဒါကတော့နံပါတ်မှာ5အချက်ပဲဖြစ်တယ်နံပါတ်မှာ6အချက်ဒီနံပါတ်မှာ6အချက်ကငွေအရင်းကြီးမရှိဘူးတဲ့မရှိဘူးလားခင်ဗျာ one project မှာကြီးရှုနေကြတဲ့မိစ္ဆေများအားလုံးပဲ executive 300ပါနဲ့အသင်းဝင်မဲ့တော့ရပါနေတော့အသိဝင်နိုင်တဲ့အိတ်ဆက်ကလေးပိတ်ဖို့တဲ့ပတ်စံမရှိဘူးပြောတဲ့သူတွေမရှိဘူးလားခင်ဗျသိကြတယ်ခင်ဗျရှိပါတယ်ဒီနေ့ကျွန်တော်ကိုအောင်ဘုချေကိုတိုင်းကလည်းဒီနေ့စက်သမော်စီပါရေးမှာ300ဘတ်နဲ့အသိဝင်နိုင်တယ်အိတ်ဆက်ကလေးပိတ်ဖို့အတွက်ငွေအရင်းကြီးမရှိပါဘူးဒါမှမဟုတ်ကျွန်တော်ငွေအရင်းကြီးမရှိဘူးကိုတိုင်းကဒီနေ့စက်သမော်စီပါရေးဖြစ်တဲ့အခွင့်လမ်းကောင်းတွေကိုကိုတိုင်းကသိင်ထားတာဖြစ်တဲ့အတွက်ကြောင့်မို့ဒီနေ့ကျွန်တော်ဘလောက်ပဲငွေမရှိနေပါသေးပိတ်ကြကြမလို့တချို့ကပြောတယ်300ပါနဲ့အသိဝင်နိုင်တယ်ကျွန်တော်မအိတ်ဆက်ကလေးပိတ်ကြမရှိဘူးတဲ့ပတ်စမရှိဘူးတဲ့ဟာလာစူပါဝိုင်ဆာလည်းမပိတ်နိုင်ဘူးတဲ့ဒါဆိုရင်မိသားစုစာဝန်တွေရေပို့ပေးရလို့တဲ့မိသားစုအခက်အခဲရှိလို့ပတ်စံပို့ပေးလိုက်ရတယ်တဲ့မရှိဘူးလားသိကြတဲ့မိစေတို့လူတိုင်းရှိပါတယ်မှန်ပါတယ်ခင်ဗျငွေမရှိတာကိုနားလည်ပေးပါတယ်သဘောပေါက်ပါတယ်အဲ့အဲ့ဒီငွေမရှိတာကိုကျွန်တော်တို့ငွေရှိအောင်လုပ်ရတဲ့ပြီးပါရတခုလည်းဖြစ်တယ်ခင်ဗျာဟုတ်လားကျွန်တော်ငွေမရှိလို့ကျွန်မငွေမရှိလို့ကျွန်တော်မငွေမရှိလို့ထိုင်ကြီးနေရမှာမဟုတ်ဘူးခင်ဗျာငွေမရှိတာကိုရှိအောင်လုပ်ရတဲ့စီပွားရေးအခွင့်အလမ်းကောင်းမှာဖြစ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်မှာပတ်စံမရှိဘူးဒီစသမော်စီပွားရေးမှာကျွန်တော်စတင်လို့ဆောင်နေတယ်ကျွန်တော်မှာပတ်စံလုံးဝတစ်ချက်မှမရှိဘူး300ဘာနဲ့အသင်းဝင်ဖို့တောင်မှကျွန်တော်တငယ်ချင်းတွေကချီးပြီးမှကျွန်တော်300ဘာနဲ့အသင်းဝင်နေရတယ်မင်းတို့သိတဲ့အတိုင်းပဲခင်ဗျဒီနေ့ကျွန်တော်စီးပွားရေးလောက်တာ2024လပိုင်း28ကကျွန်တော်စလုပ်တယ်ဆိုတော့အဲ့ဒီ2024လပိုင်းတော့မိတ်ဆွေတို့သိတဲ့အတိုင်းပဲကဘာတောင်ဝမ်းမှာဖြစ်ပျက်နေတဲ့ COVID-19 ဖြစ်နေတဲ့အခြေအနေအလုံးယုံနေရပိတ်ထားလဲအလုံးမလို့ရအောင်အလုံးမလို့ရတာပတ်စံမရှိဘူးပတ်စံမရှိတော့ဘာဖြစ်လဲနော်အခက်အခဲအများကြီးရှိပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်စသမော်စီးပွားရေးမှာအောင်မြင်လာခဲ့တာဟောဒီ COVID-19 ကကျွန်တော်ကိုလာပြီးတော့အခွင့်အကောင်းပေးတာအချို့ငွေပတ်စံမရှိဘူးငင်းညူကြတယ်ငွေမရှိတော့ကျွန်တော်ငွေရှိအောင်လုပ်ရမယ်ဟုတ်လားဒီနေ့ငါပတ်စံမရှိဘူးငါအိမ်ထဲမှာပတ်စံမရှိဘူးမိသားစုကိုလွှဲလိုက်ရလို့မိသားစုစောင်းဝင်းနေလွှဲလိုက်ရလို့မှန်ပါတယ်ဒီနေ့သိကြတဲ့လူတိုင်းမှာမိသားစုရှိကြတယ်လူတိုင်းမှာမိသားစုရှိကြတယ်ညီကိုမောင်နှမရှိတယ်ဆွေမျိုးသားချင်းရှိတယ်ပတ်စံနေလွှဲပေးရတယ်ဒီနေ့မိစ္ဆာတို့မှာမဟုတ်ပါဘူးကျွန်တော်မှလည်းမိသားစုရှိပါတယ်ခင်ဗျဒါပေမဲ့ငွေမရှိလို့ဟုတ်လားအိတ်စကရီမပိနိုင်ဘူးစူပါဝိုင်ဆာမပိနိုင်ဘူးပတ်စံမရှိလို့ဟ
တချို့တော့လည်းချင်းငွေမရှိလို့ဆိုတော့ဘယ်လိုလဲ။အော်300ဘန်းနဲ့တော့အသိဝင်နိုင်တယ်။300ဘန်းနဲ့အသိဝင်နိုင်တယ်။300ဘန်းနဲ့အသိဝင်နေချင်တော့ပြောပြရမလို့ဘူး။ဝင်လိုက်တာပဲ။ဟာ။300ဘန်းနဲ့အသိဝင်ပြီးတော့ဆက်ရပေးမဲ့ချင်ကြပတ်စံမရှိလို့အဖေကပေးမလို့လို့အမေကပေးမလို့လို့တချို့တော်လူတွေကပတ်စံမရှိဘဲကြီးတယ်။အဲကြီးတဲ့သူကဘယ်မှာသွားလဲ။တချို့ယောက်ျားလေးဆိုဘီယာတိုင်းမှာပတ်စံမရှိဘူးပြောတဲ့သူတွေကဘီယာတိုင်းမှာသွားတယ်။ဟုတ်လားခင်ဗျာ။ဒီနေ့ထိုင်းနိုင်ငံမှာရှိနေကြတဲ့သူတွေအားလုံးပဲဒီနေ့ဘီယာတိုင်းမသွားဘူးလား။ကျွန်တော်ဒီနေ့စသမော်စီပွားရင်းမှာစတင်လုဆောင်ပြီးဆိုတော့ရှင်ရဝင်ဖို့ဆိုလို့ပြောမယ်ဆိုလို့ရင် apply နေရကိုဟာလားညီပြနေရ apply နေရရှင်ရဝင်တော့300မှနဲ့အသိဝင်ရှင်ရပိတ်တော့အများဆုံးပိတ်တော့လို့ပြောမယ်ဆိုရင်အကိုကြီးကျွန်တော်ဘာမှစမ်းမရှိဘူးအိမ်လွှဲလဲရလို့အဲ့လိုပြောတဲ့သူကဘာလုပ်လဲအပြင်မှာဘီယာတိုင်းမှာရောက်နေတယ်ဘီယာတိုင်းကပတ်စံပြုံးနေတယ်ခင်ဗျမှန်လားခင်ဗျဝမ်အောင်ဘရောကျမှာကြီးရှုနေကြတဲ့မိတ်ဆွေများအားလုံးပဲကွန်မန်ရေးပြလာပြီးလို့ရတယ်ခင်ဗျဟုတ်လားမဟုတ်လားဆိုရေးလာပြီးလို့ရတယ်ခင်ဗျဒီနေ့အဲ့လိုလူတွေရှိမရှိဘူးလားခင်ဗျဝမ်အောင်ဘရောကျမှာကြီးရှုနေကြတဲ့သူတွေအောက်မှာရေးလာပြီးလို့ရတယ်ခင်ဗျဟုတ်တယ်ခင်ဗျနော်ဒီနေ့သိကြတဲ့ဟာဒီပိုင်းလို့ဖို့တဲ့အချိန်ကျတော့ပတ်စံမရှိဘူးငွေအရင်းနဲ့မရှိဘူးပြောကြတယ်ဒီနေ့မင်းကလေးအများသူ300ဘန်းနဲ့တော့ဒီကုမ္ပဏီမှာ300ဘန်းနဲ့တော့အသိဝင်လိုက်တာပဲရှယ်ယာပိတ်မဲ့ချိန်ကျတော့ရှယ်ယာမပိတ်တော့ဘူးပတ်စံမရှိလို့အဖေကပေးမလို့လို့အမေကပေးမလို့လို့ပြောကြတယ်ဒီနေ့သိကြတယ်အဲ့ဒီအမျိုးသမီးအများသူတွားကြည့်အလှကုန်ပစ္စည်းတွေလေတောက်တောက်လေတောက်တောက်လေအများကြီးဟုတ်လားအလှကုန်ပစ္စည်းတွေဝယ်လိုက်တာအင်းကြီးဝတ်စားတွေဝယ်လိုက်တာဖြုံးတိလိုက်ကြတာဒီနေ့ထိုင်းနိုင်ငံမှာရှိနေတဲ့အကိုတွေအမတွေကြီးကြီးပါဒီနေ့အဲ့ဒီပတ်စံမရှိဘူးလို့ပြောနေကြတဲ့သူတွေဘာလို့လဲခင်ဗျမြန်မာပြည်မှာအဲ့ဒီလူတွေမိပတောင်မှမထောက်ပံ့နိုင်တဲ့တာသမီတွေအများကြီးရှိတယ်။ဘာကြောင့်မထောက်ပံ့နိုင်တာလဲသူတို့တွေကအသုံးဖြုံကြီးတာခင်ဗျအလှပတအမတ်မော်တာဟုတ်လားအလှပတအမတ်မော်တာဟုတ်လားအဝတ်စားဒီဇိုင်းလာလှတယ်ဆိုတာဒီအဝတ်စားဒီဇိုင်းလာလည်းလှတယ်တော်ဝင်လိုက်တာပတ်စံဘလောက်ပဲပေးရပေးရဟုတ်လားဒီပစ္စည်းလားလှတယ်ဆိုရင်ဒီပစ္စည်းတွေတော်ဝင်လိုက်တယ်ဘလောက်ပဲပေးရပေးရဈေးကြီးပဲပေးရပေးရငွေကြတယ်စီးပွားရေးကိုဘဝတစ်ခုလုံးပြောင်းလဲနိုင်မယ်အခွင့်လန်းကောင်းကြတော့တွေးချီတာတောင်မှစီးပွားရေးလို့ပို့တဲ့ကြပတ်စံမရှိဘူးအဖေကပေးမလို့လို့အမေကပေးမလို့လို့မောင်ကပေးမလို့လို့ယောက်ျားကပေးမလို့လို့ယင်းသားကပေးမလို့လို့ရှိလားခင်ဗျဝမ်ပရောဂျက်မှာကြီးရှုနေကြတဲ့သူအဲ့ဒီလိုပြောတဲ့သူရှိလားခင်ဗျအများကြီးပဲရှိတယ်နော်တေချာတယ်ခင်ဗျမိတ်ဆွေတို့အနေနဲ့ကနော်အဲ့လိုငွေမရှိဘူးထိုင်ကြီးနေမယ်အစားမိတ်ဆွေတို့ကပတ်စံရှိအောင်စားတော့အောင်လုပ်ရမယ်ခင်ဗျဒီနေ့ဆက်သမစီပွားရေးမှာတသက်မှတစ်ချိန်တစ်ခါပဲရင်းနှီးမြှုပ်နှံရတာခင်ဗျမိမိတို့ပေးလိုက်ရတဲ့ငွေနဲ့တန်ရန်တန်ချင်းမိမိလိုအပ်တဲ့ပစ္စည်းပြန်ရပါတယ်ကိုလိုအပ်တဲ့ပစ္စည်းချမ်းမရေးစောက်ချောက်လိုတဲ့ပစ္စည်းလိုချင်လားအများကြီးပြန်ရတယ်ဒီစသမစီပွားရစ်မှာတသက်မှာတစ်ချိန်တစ်ခါပဲရင်းနှီးမြှုပ်နှံပြီးတော့မိမိဘဝတစ်ခုလုံးကိုတန်းပေါင်းများစွာရအောင်လုပ်လို့ရပါတယ်ခင်ဗျ။အဲဒီမှာမိသေးလို့နေရငွေရင်းနှီးမရှိဘူး။ပပစ်တယ်ညာပစ်တယ်။ရှောင်ထွက်မသွားပါနဲ့။ပတ်စံရှိအောင်ကြိုးစား။ဒီနေ့ကျွန်တော်ကွန်ဘိုချီ2024လပိုင်းတုန်းကကျွန်တော်ပတ်စံမရှိလို့ကွန်ဘိုချီပတ်စံမရှိလို့ဒီစသမစီပွားရစ်မှာမလုပ်ခဲ့ဘူးဆိုရင်သိကြတယ်။ကျွန်တော်တလား5000ရမလားခင်ဗျဝေါ်ပရောဂျက်မှာကြီးရှုနေကြတဲ့မိတ်ဆွေများအားလုံးပဲရမလားခင်ဗျရင်းလာပြီးလို့ရတယ်ခင်ဗျဒီတေကြတဲ့ကျွန်တော်ပတ်စံမရှိလို့ထိုင်ကြီးမနေဘူးပတ်စံဘယ်ကနေရနိုင်လဲပတ်စံဘယ်ကနေရနိုင်လဲဟုတ်လားကျွန်တော်ဆိုလို့ရှိရင်စသဖို့စီးပွားရေးမှာစတင်တော့တော့လေပတ်စံမရှိလို့ငွေအရင်းကြီးမရှိလို့ကိုယ့်အိတ်ထဲမှာတပြားတစ်ချက်မှကျူရမြမှာမရှိလို့ခင်ရပိတ်ဖို့အတွက်သူများစီကပတ်စံစီးခဲ့ရတယ်ဘာကြောင့်ချီတာလဲကွန်ဘိုချင်းဘာကြောင့်ချီးတဲ့ချင်းလဲခင်ဗျသစမစီပွားရေးမှာတသက်မှာတစ်ချိန်တစ်ခါပဲရင်းနှီးမြှုပ်နှံပြီးတော့ကျွန်တော်ဘဝအခုလိုမျိုးတလောက်5000ပတ်ရအောင်လို့ကျွန်တော်ပတ်စံချီးခဲ့ပြီးတော့သစမစီပွားရေးမှာစတင်လုပ်ဆောင်ခဲ့တာဖြစ်ပါတယ်ခင်ဗျဒီနေ့ကွန်ဘိုချင်းလို့ကျွန်တော်လိုမျိုးအောင်မြင်ခြင်းလဲဆိုရင်ပတ်စံမရှိဘူးငွေမရှိဘူးဆိုပြီးတော့ထိုင်ညှိညုံမဲ့အစားငါပတ်စံဘယ်ကနေရအောင်လုပ်ရမှာလဲသမားအာစီဝါကြတဲ့ပတ်စံမျိုးဘယ်ကနေရအောင်ကြည့်မလဲဆိုတော့ကိုပဲအုံနောက်ထဲမှာအမြဲစဉ်းစားပြီးအမြဲစဉ်းစားပြီးအလုပ်လုပ်ဒီနေ့ကျွန်တော်ကွန်ဘိုချီ300ဘန်းနဲ့အသင်းဝင်လိုက်တယ်အိတ်စက်ကလေးပိတ်ဖို့အတွက်ကျွန်တော်မှပတ်စံမရှိဘူးကျွန်တော်စဉ်းစားတယ်300ဘန်းနဲ့အသင်းဝင်လိုက်တယ်စဉ်းစားလိုက်တယ်ဘလို့စဉ်းစားလဲငါဒီပတ်စံ1400ငါဘယ်ကနေရနိုင်လဲစဉ်းစားတယ်
လက်ဖူးပေါ်လက်တင်စဉ်းစားတဲ့အချိန်မှာကျွန်တော်အတွေ့အကြုံပေါ်လာတယ်အဲ့တွေ့ရပါလဲဆိုရင်ငါရဲ့တငယ်ချင်းတွေတင်ငါချီးကြီးမယ်ဟိုလူစီက9000ဒီလူစီက9000ချီးကြီးမယ်ချီးရလို့ရှင်ကအိတ်ဆက်ကလေးပိတ်မယ်ကိုကိုကိုဆုံးပြလိုက်ချင်တယ်ဒါနဲ့ကျွန်တော်ကနေမရွှေ့ဘူးအဲ့စဉ်းစားပြတယ်ကိုယ့်ရဲ့အတွေ့အကြုံမှာကိုယ့်ရဲ့တငယ်ချင်းတွေချီးမယ်ဆိုတဲ့အရာကိုတွေးပြီးတော့ကျွန်တော်ညာတွေ့ချင်းမဲ့ကျွန်တော်ချက်ချင်းပဲတွေးတွေ့ပြီးချင်းချက်ချင်းထအဲ့ရတဲ့ထပြီးတော့ချင်းမှာကျွန်တော်တငယ်ချင်းတငယ်ချင်းကတလောက်ကြီးအောင်ကဒီ TY မှာကတခါတသက်မှတချင်းနဲ့ကပဲရှင်ရရင်းနေမြုံနေကြတော့တငယ်ချင်းခဏလှဲ့ပါအောင်တငယ်ချင်းတော့ခြိလာဆိုတော့ခြိပါတယ်ဒါပေမဲ့ငွေဒုံးနဲ့ကြီးခဲ့တာဖြစ်တယ်ကျွန်တော်ဒီနေ့စသမော်စီဘွားရင်းမှာ14000ဖို့ရင်းနေမြုံနေခဲ့တယ်ဆိုတာငွေဒုံးနဲ့ကြီးပြီးကျွန်တော်လုလုခဲ့တာအဲ့လိုငွေဒုံးနဲ့ကြီးပြီးတော့ကျွန်တော်လုခဲ့တဲ့ချင်းမှာကျွန်တော်ဘာဖြစ်လဲငါသမီးကဒီကပတ်စံခြိလာတယ်ငါ14000နဲ့ပို့ပြီးရအောင်ငါဘဝတစ်ခုလုံးတကယ်ပြောင်းလဲနိုင်တဲ့ဘဝကိုငါရောက်အောင်လုပ်မယ်ဆိုတဲ့စိတ်နဲ့ကျွန်တော်တသက်မှာတစ်ချိန်တစ်ခါပဲအိတ်ဆက်ကတိပိတ်ပြီးတော့ကျွန်တော်အချိန်နှစ်လတော်တည်းမှာကျွန်တော်နေစားဘဝကနေကျွတ်လွတ်ခဲ့ပြီးတော့တလောက်9000ဘတ်ပိုင်ဆိုင်နိုင်ခဲ့တာဖြစ်ပါတယ်ဒီနေ့ကျွန်တော်လိုမျိုးလုံချင်တဲ့သူရှိလားခင်ဗျကျွန်တော်လိုမျိုးပတ်စံမရှိလို့စိတ်တက်တွေကြနေရမှာမဟုတ်ဘူးခင်ဗျပတ်စံရှိအောင်ကိုရှိအောင်လုပ်ရတဲ့စီးပွားရေးပဲဖြစ်တယ်ခင်ဗျကျွန်တော်လိုမျိုးလုံမဲ့သူရှိလားခင်ဗျကျွန်တော်လိုမျိုးအဲ့လိုမျိုးတကယ်အတွေးကော်ရှိတဲ့သူနဲ့เนาะသူသားညီတဲ့သူရှိလားခင်ဗျဝမ်ပရောဂျက်မှာကြီးစုနေကြတဲ့သူတွေဒီနေ့ကျွန်တော်လမ်းပြပေးတယ်လို့တင်ပြပေးတယ်လို့ဒါလုံဆောင်မယ်ဆိုရင်ဒီနေ့ကျွန်တော်လိုမျိုးတလောက်9ပေါင်ပတ်ပိုင်ဆိုင်နိုင်တာဖြစ်ပါတယ်ခင်ဗျလူတိုင်းပိုင်ဆိုင်နိုင်တယ်ခင်ဗျဒီနေ့ကျွန်တော်တယောက်ပဲ9ပေါင်ပတ်ပိုင်ဆိုင်တာမဟုတ်ဘူးဒီနေ့ဝမ်ပရောဂျက်မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးလည်းပိုင်ဆိုင်နိုင်တာဖြစ်ပါတယ်လူတိုင်းလူတိုင်းပိုင်ဆိုင်နိုင်တယ်ခင်ဗျဟုတ်ပြီလားခင်ဗျသဘောပေါက်ကြလားเนาะနားလဲကြလားခင်ဗျအောက်မှာ comment လေးတွေရေးလာပေးလို့ရတယ်เนาะဟုတ်ပြီခင်ဗျဒါကတော့နံပါတ်မှာ6ချက်ပဲဖြစ်တယ်နံပါတ်မှာ9ချက်ဒီ9ချက်ကတချို့ကပြောတယ်သသမွေပစ္စည်းကုန်ပစ္စည်းတွေကအဲ့ဒါဈေးကြီးတယ်တဲ့ဟလားဝမ်ပရောဂျက်မှာကြီးကြီးနေကြမိတ်ဆွေများအားလုံးမပြောဘူးလားခင်ဗျဒီသသမွေပစ္စည်းတွေကဈေးကြီးတယ်အပြင်ဈေးတွေနဲ့မတူဘူးဈေးတွေကတအားကြီးတယ်မရှိဘူးလားပြောတဲ့သူရှိတယ်ကံများဒီနေ့သိကြတယ်ကျွန်တော်ကော်ဖိုချစ်ကိုတိုင်းကလည်းဒီနေ့စသမော်စီပါရင်မှာစတင်လောက်တဲ့အချိန်တုန်းကကျွန်တော်ဈေးကြီးတယ်လို့ကျွန်တော်ပြောခဲ့ဘူးတယ်ကျွန်တော် apply ကျွန်တော်ပြောတယ်အမမချက်တယ်မို့ပစ္စည်းတွေတအားဈေးကြီးတယ်အပြင်ဝယ်တဲ့ပစ္စည်းတွေနဲ့မတူဘာကြောင့်ဈေးကြီးတာလဲကျွန်တော် apply ကိုကျွန်တော်ပြောတယ်ကျွန်တော် apply ကျွန်တော်ကျွန်တော်ပြောတယ်သူကကျွန်တော်ပြန်ပြောတယ်ကော်ဖိုချစ်ပစ္စည်းကိုသုံးကြည့်ပစ္စည်းကိုသုံးကြည့်ပစ္စည်းကိုသုံးကြည့်ပြီးမှပစ္စည်းရဲ့အရေးအသွေး quality ကောင်းမကောင်းဈေးကြီးမကြီးတုံးကြီးမသိမှာကောမချစ်တုံးကြီးဟုတ်လားအချိန်မှာကျွန်တော်ရဲ့ appline ကကျွန်တော်လည်းဒီနေ့စသမော်ရဲ့ထုတ်ကုန်ပစ္စည်းတွေက mo quality ကိုကျွန်တော် inventory မှာတိုက်တယ်။ဟာကျွန်တော်အသားမဲတာဟုတ်ဟာကျွန်တော်အသားမဲတယ်ခင်ဗျကျွန်တော်အသားမဲတဲ့ခါကျတော့ကျွန်တော်အသားဖြူကျင်တာဒီညစဉ်ညစဉ်ပစ္စည်းချောင်းကိုပြောတဲ့အချိန်မှာကျွန်တော် mo quality ကိုကျွန်တော်အရင်မှတိုက်တယ်မကောလေးကြီးကိုကျွန်တော်ဘလို့ကြိုက်လဲတော့ကျွန်တော်ကအသားမဲတဲ့သူဆိုတော့ကျွန်တော်အသားဖြူချင်တယ်အင်မတန်မှလည်းကျွန်တော်စိတ်ဝင်စားတယ်အဲ့ဒီမှာကျွန်တော် apply ကိုကျွန်တော်ပြောတယ်ကျွန်တော် apply ကျွန်တော်ပစ္စည်းဝယ်မယ်ကျွန်တော်ပြောတယ်ပြောလိုက်တဲ့အချိန်မှာကျွန်တော် apply ကကွန်ပိုချစ်ပါပစ္စည်းယူမလဲကျွန်တော်မကောလေးကြီးယူမယ်မကောလေးကြီးတစ်ဖောက်ဘလောက်လဲကျွန်တော်မေးတဲ့အချိန်မှာ1090တဲ့ဟာအမဈေးမကြီးလို့လားဗျာတော့ကျွန်တော်ပြောတယ်အဲ့ဒီမှာကျွန်တော် apply ခုနကကျွန်တော်ပြောသလိုပဲအပစ္စည်းကိုအရင်အသွေးကိုသုံးမကြည့်ဘဲနဲ့မတိလာနိုင်ဘူးကော်ပိုချစ်သုံးကြည့်ကော်ပိုချစ်ပစ္စည်းကိုမဝယ်နဲ့အောင်ကျွန်မကော်ပိုချစ်သုံးဆွဲကျင်တဲ့ပစ္စည်းပို့ပေးမယ်ကော်ပိုချစ်ဘာသုံးဆွဲကျင်လဲမိုးခေါ်လက်ချစ်သုံးကျင်တယ်ကျွန်တော်ပြောလိုက်တယ်အဲ့ဒီမှာကျွန်တော်ရဲ့ apply မိုးခေါ်လက်ချစ်တဘူးထိုင်းနိုင်ငံငကပ်ပထုံမြို့မှာမိုးခေါ်လက်ချစ်တဘူးပို့ပေးလိုက်တယ်ကျွန်မကျွန်တော်မိုးခေါ်လက်ချစ်တထုပ်တောင်းလိုက်တာနဲ့အရသာအရင်အသွေး quality ကိုကျွန်တော်ကြိုက်သွားတယ်အဲ့ဒီမှာကျွန်တော်ရဲ့ apply ပို့ပေးလိုက်တဲ့ mock college တဘူးတရက်ထဲပဲတောက်တယ်ခင်ဗျ mock college တဘူးတရက်ထဲပဲတောက်တယ်ခင်ဗျကြိုင်လုံးလို့အဲ့ဒီမှာကျွန်တော်ကငကိုတည်းကနော်အုပ်လုပ်ရတဲ့သူဆိုတော့အသားကြီးကအင်မတန်မှမဲတယ်နမအခုတော့နော်အခုကသတ်သက်မော်မှာလုံးလို့နည်းနည်းလေးဖြူလာနော်ဟုတ်လားနော်သတ်သက်မော်မှာလုံးလို့နည်းနည်းလေးဖြူလာတယ်နော်ငကိုတော့တကယ်မီးစကဲလို့ပဲတအားမဲတာသတ်သက်မော်ရဲ့ mock college ကိုတောက်သုံးလိုက်ရရင်ဟာဒီလိုမျိုးအသားကြီးကြီးလင်ဝင်းဝါလာတာဖြစ်ပါတယ်အဲ့ဒီမှာကျွန်တော်ရဲ့ apply ကကျွန်တော်ပြောတယ်သုံးကြည့်ပို့ပေးတဲ့ချိန်မှာကျွန်တော်သုံးကြည့်တယ်ကြိုက်တဲ့ချိန်မှာကျွန်တော် apply ကိုကျွန်တော်ပြောတယ် apply ပစ္စည်းအိတ်ဆက်ကလေးပိတ်မယ်ပစ္စည်းဝယ်မယ်ဘာယူလဲမိုးခေါ်လိုက်ကြည့်တော်တိုင်းစေးဘာတော့ဘာသိညာစေးတချို့ကကုမ္ပဏီရဲ့ထုတ်ကုန်ပစ္စည်းကိုကိုယ်ကိုယ်နိုင်ကမသုံးကြည့်ဘဲနဲ့ဈေးကြီးတယ်
စေတံနဲ့အပြင်မှာဆဲပင်းလိုတာဘီစီတို့မှာဝယ်ရင်အဲ့လောက်ဈေးမရှိဘူးဟုတ်ပြီဒီစသမုံရဲ့ပစ္စည်းကိုဝယ်သုံးရင်ပတ်စံရတယ်ခင်ဗျာဒီနေ့လူတိုင်းပေါမတိုက်တဲ့သူရှိလားခင်ဗျာရေပချိုးတဲ့သူရှိလားခေါင်းမချော်တဲ့သူရှိလားခင်ဗျာမျက်နှာမတည့်တဲ့သူရှိလားဒါဆိုရင်အမိတ်ဆွေတို့အပြင်မှာနေ့စဉ်သုံးနေတဲ့သွားတိုက်တဲ့ခေါင်းလျှော်တဲ့ရေချိုးတဲ့မျက်နှာတည့်တဲ့ဒီပစ္စည်းတွေကမိတ်ဆွေတစ်ချိန်တစ်ခါပဲဝယ်ပြီးမိတ်ဆွေကသွားတဲ့တဲ့ဘူးကိုမိတ်ဆွေမိပအမွေနော်မိပမွေးလာနေတဲ့သွားတဲ့တဲ့ဘူးဝယ်လိုက်တဲ့တက်တလုံးတိုက်လို့ရလားခင်ဗျာမတင်မချင်းတိုက်လို့ရလားခင်ဗျာတိုက်လို့မရဘူးအပြင်မှာဆဲပင်းတို့လိုတာတို့မိတ်ဆွေတို့မှာသွားဝယ်လိုက်မယ်ဈေးတန်းတောင်းတလာနေရပါလိမ့်မယ်မှန်ပါတယ်ဒါပေမဲ့စီးပွားကြီးလောက်ခွင့်မပေးပါဘူးမိတ်ဆွေတို့ကိုချမ်းသာမဲ့ဘဝကိုလုံးမပေးနိုင်ပါဘူးဒီနေ့ဆက်စမော်ဆိုတဲ့စီးပွားရေးမှာပစ္စည်းရဲ့အရင်အသွေး quality ကိုလည်းကောင်းကောင်းနဲ့သုံးရမယ်။ကျန်းမာရေးလည်းကောင်းရမယ်။အလှကုန်ပစ္စည်းလည်းကောင်းကောင်းသုံးရမယ်။ဟုတ်လား။ပစ္စည်းကောင်းလေးသုံးရင်းနဲ့မိမိဘဝတစ်ခုလုံးကိုတကယ်ချမ်းသာနိုင်တဲ့အခွင့်အလမ်းကောင်းရရှိနေမှာဖြစ်တယ်။မိမိဘဝကိုတကယ်ချမ်းသာတဲ့ဘဝတိုက်တည်ကားနေဝယ်စီးနိုင်တဲ့အထိအောင်မြင်နိုင်မှာဖြစ်တယ်ခင်ဗျာ။တချို့ကပြောတယ်ပစ္စည်းတွေကဈေးကြီးတယ်တဲ့။ဈေးကြီးတာမဟုတ်ပါဘူး။တန်ဖိုးရှိတာ။အခြေသွေးကောင်းတာပါ quality ကောင်းတာပါတချို့ကပစ္စည်းရဲ့အခြေသွေးကိုမတုံ့ပြန်ပစ္စည်းတဲ့ဈေးကြီးတယ်ဈေးတန်တယ်ကျွန်မမဝယ်တော့ဘူးရှင်ရမပိတ်တော့ဘူးဟာလားအကိုရင်မရင်ဒီပစ္စည်းကဘလားသာတထောင်နဲ့ကိုယ်ဆိုင်ရဲ့ဈေးကြီးတာအမကြီးကလစ်ဖလက်လေးဘလားလဲတထောင်နဲ့50ဒါဈေးကြီးတယ်အမအပြင်းမလည်းမရှိမရှိဘူးလားအဲ့လိုပြောတဲ့သူတွေဒီနေ့ယောက်ျားလေးတို့ယောက်ျားလေးတွေကျွန်တော်မေးကြည့်မှာဝေါ့ဘရိုဂျာမှာကြီးရှုနေကြတယ်မိတ်ဆွေများအားလုံးကိုကျွန်တော်မေးကြည့်ချင်တယ်များဒီနေ့ဝေါ့ဘရိုဂျာမှာကြီးရှုနေကြတယ်ယောက်ျားလေးတွေမပါဘူးလားဒီနေ့စကွဲတွေဈေးကြီးတယ်မပြောကြဘူးလားဈေးကြီးတယ်ကြီးတော့ကြီးဒါပေမဲ့တန်ဖိုးရှိတာခင်ဗျဟုတ်လားဒီနေ့စကွဲသုံးမှုတဲ့လူရှိတာခင်ဗျမိတ်ဆွေတို့အတွက်ဘာလဲအကျိုးပြုလဲခင်ဗျနော်သင်ကြားတဲ့တောက်ဖူးတဲ့ယောက်ျားလေးတိုင်းမှာသိပါလိမ့်မယ်ခင်ဗျဟုတ်လားခင်ဗျအရေးသေးကောင်းတာ quality ကောင်းတာဖြစ်တယ်ခင်ဗျအမို့ပစ္စည်းရဲ့အခြေသေးကိုမတုံးကြည့်ပဲနဲ့မတုံးဆဲဖို့ကြည့်မင်းနဲ့ဈေးကြီးတဲ့ဈေးတန်နဲ့လုံးဝပြောလို့မရပါဘူးเนาะဟုတ်လားခင်ဗျာဝေါ့ project မှာကြီးရှုနေကြတဲ့မိစေများအားလုံးပဲရင်းလာပေးလို့ရတယ်ခင်ဗျာပစ္စည်းအခြေသေးကိုမတုံးမှုမနဲ့ဈေးကြီးတဲ့အမြင်လေးနဲ့ပြောလို့ရလားခင်ဗျာဈေးကြီးတယ်လို့ပြောလို့ရလားခင်ဗျာအမြင်လေးနဲ့ပြောလို့ရလားမရဘူးခင်ဗျာကိုကိုနိုင်ကကုမ္ပဏီရဲ့ပစ္စည်းကိုတုံးကြည့်မှသာလျင်ပစ္စည်းရဲ့အခြေသေးကတင်းတော်တဲ့ဇင်းလုံးဆိုတာကိုသိလာရမှာဖြစ်ပါတယ်။ဟုတ်တယ်နော်။ဒီနေ့သိကြတဲ့ဒီနေ့ဟာလာအိကိုအိမ်မှာနေတဲ့သုံးမရှိမဖြစ်သုံးရတဲ့ဟာလာမျက်နာတင်မဲ့သွားတိုင်းမဲ့ခေါင်းရှောင်မဲ့ရေချိုးမဲ့ဒါနေလဲကိုအမြဲတမ်းသုံးနေရတာပဲ။မိတ်ဆွေ7 11လိုတာ BC မှာဘလောက်ပဲဝယ်သုံးသုံးမိတ်ဆွေဘဝတည်းမချမ်းသာနိုင်ဘူး။ဒီနေ့စစမော်စီပါရေးမှာမိမိလိုအပ်တဲ့ပစ္စည်းကိုလိုအပ်တဲ့ပစ္စည်းကိုသုံးစွရင်းနဲ့မိမိဘဝတစ်ခုလုံးကိုတကယ်ချမ်းသာနိုင်မယ်ပစ္စည်းတွေပဲဖြစ်တယ်။ဒါမို့ပစ္စည်းရဲ့အခြေသေးကိုတုံးကြည့်ပြီးမှတန်ဖိုးရှိမရှိဈေးကြီးမကြီးဆိုတာနှိုင်းရှင်လို့ရတာဖြစ်တယ်။ဟုတ်လား။ဟုတ်ပြီ။အဲဒါမို့ဒီနေ့နော်။ယောက်ျားလေးတွေမိန်းကလေးတွေဝေါ့ project မှာကြည့်ရှုနေကြတယ်။ယောက်ျားလေးရောမိန်းကလေးရောနော်။အဲနော်အလောက်ပြင်ရင်နဲ့ချမ်းသာမဲ့ဘဝရရှိအောင်နော်။ဝယ်သုံးကြမယ်ခင်ဗျာ။ဒီနေ့ဝေါ့ project မှာကြည့်ရှုနေကြတယ်မိစေများအားလုံးလူတက်ကလေးတွေပါကြလားခင်ဗျာ။လူတက်ကလေးတွေပါလဲဆိုရင်ဒီနေ့ဆက်ဆက်မွန်ရဲ့ထုတ်ကုန်ပစ္စည်းအမျိုးတိုင်းနော်အမျိုးပေါင်း150ကိုနော်ဝယ်ယူသုံးဆွဲရင်မိမိဘဝတစ်ခုလုံးကိုပြောင်းနေနိုင်ပါတယ်ခင်ဗျာနော်ဒီနေ့ကွန်ဘိုချစ်အဲ့နော်ကွန်ဘိုချစ်ကိုယ်တိုင်ကဒီနေ့ဆက်ဆက်ပေါ်ရဲ့ပစ္စည်းတွေကိုနော်တသက်မှတစ်ချိန်တစ်ခါပဲသုံးဆွဲရင်ဒီနေ့တလောင်း5000ဘတ်မြန်မာငွေနဲ့330အထက်ပိုင်ဆိုင်နိုင်သူတယောက်ဖြစ်တယ်ခင်ဗျာဟုတ်ပြီဒါဆိုရင်ငါကတော့နံပါတ်မှာ9ချက်ပဲဖြစ်ပါတယ်နံပါတ်မှာ10ချက်တချို့ကကျွန်တော်တို့လူအများကိုသွားပြီးကျွန်တော်အခွင့်အမ်းကောင်းပေးတဲ့အချိန်မှာဒေးရောင်းရမှာလားတဲ့လူတွေအများကြီးခေါက်ပေးရမှာလားတဲ့မေးတဲ့သူမရှိဘူးလားခင်ဗျာဝေါ့ project မှာကြီးကျူးနေကြတဲ့သူတွေမိတ်ဆွေများအားလုံးပဲမိတ်ဆွေတို့ရဲ့လူတက်ကလေးကိုသွားပြီးတဲ့မိတ်ဆက်တဲ့အချိန်မှာမိတ်ဆွေတို့ရဲ့လူတက်တွေကမိတ်ဆွေကိုဗာမေးလဲခင်ဗျာဈေးရောင်းရမှာလားအကိုကြီးဈေးရောင်းရမှာလားအမဟာလာလူတွေအများကြီးခေါ်ပေးရမှာလားမေးတဲ့သူမရှိဘူးလားခင်ဗျာရှိတယ်နော်မေးတဲ့လူရှိတယ်တေချာနဲ့လူတိုင်းကတော့မေးကြတယ်ဟာလာအကိုကြီးတဲ့ဒီစီးပွားရဲ့လူတွေအများကြီးခေါ်ပေးရမှာလားတဲ့ဈေးရောင်းရမှာလားတဲ့ no ပါဒီနေ့စသမော်ဆိုတဲ့စီးပွားရေးမှာဈေးရောင်းရတဲ့စီးပွားရေးမဟုတ်ပါဘူးဒီနေ့ကျွန်တော်ကိုအောင်မိုချစ်ကိုနိုင်ကလည်းဈေးရောင်းတာဝါသနာမပါပါဘူးခင်ဗျဈေးရောင်းရမဲ့စီးပွားရေးဆိုတဲ့ကျွန်တော်ကိုအောင်မိုချစ်ကိုနိုင်ကလည်းမလုပ်ပါဘူးဘာကြောင့်လဲကျွန်တော်ဈေးရောင်းတာဝါသနာမပါဘူးဈေးရောင်းတာဝါသနာမပါဘူးခင်ဗျဒီနေ့ဝေါ့အောင် project မှာကြီးကျူးနေကြတဲ့မိတ်ဆွေများအားလုံးဈေးရောင်းတာဝါသနာပါတဲ့သူရှိလားခင်ဗျ
เนาะปานะตุชิยเนาะยาวยะเนาะだめซียาวยะเตซีบายတော့မဟုတ်ပါဘူးအဲ့တော့ကျွတ်ပြောလေလူတွေအများကြီးခေါ်ရမှာလားတဲ့မမေးဘူးလားခင်ဗျဒီနေ့တေချာလေကျွန်တော်ကွန်ပိုချစ်ကိုယ်တိုင်းကလည်းဒီနေ့စသမော်စီပိုင်းမှာစတင်လုံးဆောင်တဲ့အချိန်တုန်းကဟာလူတွေအများကြီးခေါ်ပေးရမှာလားဟာငါငါနေသားအလုပ်စင်းနေလို့အများကြီးခေါ်မပေးနိုင်ဘူးကားတွေနဲ့ပတ်ခေါ်ရမှာလားဆိုင်ကယ်တွေနဲ့ပတ်ခေါ်ရမှာလားအဲ့လိုတွေ့ခဲ့ပါတယ်ဒါပေမဲ့ဒီစီပိုင်းကြီးကလူခေါ်ရတဲ့စီပိုင်းကြီးတော့မဟုတ်ပါဘူးလူအများကိုကုန်လုံမျိုးပစ္စည်းကောင်းလေးသုံးရင်းနဲ့ဘဝတစ်ခုလုံးကိုပြောင်းလဲနိုင်မဲ့စီပွားရေးဆိုတာကိုမျှော်ဝေပေးရတဲ့စီပွားရေးဖြစ်တယ်ခင်ဗျာ။အချို့ကလူတွေအများကြီးမစိတ်ရမှလားခေါ်ရမှလားမခေါ်ရဘူးကျွန်မကတိုင်းရင်သားမို့ကျွန်တော်ကတိုင်းရင်သူမို့မပြောရဘူးကြောက်လို့ဟာလားအာနာလို့ရှင်းလားခင်ဗျာ။နှစ်ဝောင်းဘရောချက်မှာကြီးရှုနေကြတဲ့သူတွေအားလုံးပဲမိစ္ဆာတို့ရဲ့ downline တွေကိုမိစ္ဆာတို့ဟာလားလူတစ်ကလေးတွေကိုပြောင်းမယ်ဆိုရင်မေးလာခိုင်းမဲ့လူတစ်လေးတည်းဈေးရောက်ရမှလားလူခေါ်ရမှလားဆိုမိစ္ဆာတို့ပြောရဲလားခင်ဗျာ။တချို့တော့တော့မပြောရကြဘူး။ဘာကြောင့်လဲ?ဒီစီပွားရေးကဟုတ်လားမိမိကိုယ်တိုင်ကသင်ထားတာဘာမှမရှိဘူး။လိလာတာမရှိဘူး။ကိုယ့်ရဲ့တောင်းလိုင်းလေးတော့မိလာဈေးရောက်မှလားလူခေါ်ရမှလားလို့မေးခဲ့မဲ့ဆိုရင်ဟုတ်ကဲ့ပါအကိုတို့မလို့ဈေးရောက်ရတဲ့စီပွားရေးမဟုတ်ပါဘူးခင်ဗျ။ပစ္စည်းကောင်းတဲ့သုံးဆွဲရင်းနဲ့ဝင်ဝင်ရနိုင်တယ်ခင်ဗျ။ပြောလို့အဆင်မပြေဘူးလား။ဝမ်ဘရိုဂျက်မှာကြည့်ရှုနေကြတယ်မိတ်ဆွေများအားလုံးပဲအဆင်မပြေဘူးလားခင်ဗျ။ဟုတ်လားဒီစီပွားရေးကဈေးရောက်ရတဲ့စီပွားရေးမဟုတ်ပါဘူး။နော်ကျွန်တော်ကိုယ်နိုင်ကလည်းဒီနေ့စသမော်စီပွားရေးမှာစတင်လုပ်ဆောင်တဲ့အချိန်တုန်းကကျွန်တော်ရဲ့ apply ကိုကျွန်တော်မေးတယ်အမဈေးရောက်ရမှလားလူတွေခေါ်ပေးရမှလားကျွန်တော်မေးခဲ့ဦးပါတယ်မိတ်ဆွေတို့ထင်တယ်ဒီမဲ့ work on project မှာကြီးကျူးနေကြတဲ့မိတ်ဆွေများအားလုံးလူတစ်ကလေးတွေအားလုံးကလည်းအဲ့လိုထင်ကောင်းထင်ပါလိမ့်မယ်ဒီစီပွားရေးကဈေးရောက်ရမှလားလူခေါ်ရမှလားထင်ကောင်းထင်ပါလိမ့်မယ်ဒီနေ့ထေချာတယ်ကျွန်တော်ကိုယ်နိုင်ကလည်းအဲ့လိုထင်ခဲ့ဘူးပါတယ်ဒါပေမဲ့ဒီနေ့ဒီစီပွားရေးကဈေးရောက်ရတဲ့စီပွားရေးတော့မဟုတ်ပါဘူးလူခေါ်ရတဲ့စီပွားရေးလည်းမဟုတ်ပါဘူးเนาะလူခေါ်ရတဲ့စီပွားရေးလည်းမဟုတ်ဘူးဟုတ်လားပစ္စည်းပို့ပေးရမလားတချို့ကမဟုတ်ပါဘူးတချို့တွေကပစ္စည်းပို့ပေးရမလားတဲ့ကျွန်မကအလုပ်စင်းနေရလို့ OT စင်းနေရလို့ပစ္စည်းတွေပို့ပေးရမလားဒီနေ့စသမော်စီပွားရေးကပစ္စည်းပို့ရတဲ့စီပွားရေးမဟုတ်ဘူး delivery မဟုတ်ဘူးဟုတ်လားခင်ဗျစသမော်စီပွားရေးက delivery မဟုတ်ဘူးခင်ဗျပစ္စည်းပို့ရမှာမဟုတ်ပါဘူးเนาะပစ္စည်းပို့ရတဲ့စီပွားရေးလည်းမဟုတ်ဘူးခင်ဗျမိတ်ဆွေလက်ရှိနေစားလက်ကစားအလုံးနဲ့ Facebook ကနေပြီးတော့ online ကနေပြီးတော့မိတ်ဆွေလို့ရတယ်ခင်ဗျတချို့သောလူတွေကအာပစ္စည်းတွေပို့ရမှာလားတဲ့ဈေးရောက်ရမှာလားထင်ထားကြတယ်ဈေးရောက်ရတဲ့စီပွားရေးတော့မဟုတ်ဘူးပစ္စည်းပို့ရတဲ့စီပွားရေးလည်းမဟုတ်ဘူးဟုတ်လားအခုไทยมาเลเซียสิงคโปร์ลาโอกัมโบเดียเวียดนามญี่ปุ่นรัสเซียออสเตรียที่နေကြတဲ့မြန်မာမိသားအားလုံးဒီနေ့စက်တဘောစီပွားရေးမှာဒိုင်းမွန်းနေအများကြီးနေတာဒါဆိုဈေးရောက်သူတို့ဈေးရောက်ရလို့လားခင်ဗျလူတွေခေါ်ရလို့လားခင်ဗျဒီကြတဲ့လုံးဝမခေါ်ရဘူးဟုတ်လားဈေးရောက်နေရမလို့ဘူးပစ္စည်းတွေပို့နေရမလို့ဒါဆိုไทยมาเลเซียสิงคโปร์ลาโอกัมโบเดียเวียดนามญี่ปุ่นออสเตรียဒိမ့်မတ်မှာဒါဆိုပစ္စည်းတွေပို့နေရလို့လားသူတို့တွေလိုက်ပုံနေရတာလို့လားခင်ဗျပေါ်စရာမလိုဘူးဟာလာသူတို့ကိုယ်တိုင်ကကုမ္ပဏီရဲ့ပစ္စည်းကိုကိုယ်တိုင်ကသုံးဆွဲပစ္စည်းတွေလည်းပို့စရာမလိုဘူးဟာလာတချို့ online shopping လုပ်နေတဲ့သူတွေတွေ့လားပစ္စည်းတွေပို့တာတပုံတစ်ခေါင်းကြီးเนาะကားနဲ့ပို့တာအဲ့တန်က online shopping လုပ်တာဒီနေ့ကျွန်တော်စသမော်စီးပွားရ online shopping မဟုတ်ပါဘူးခင်ဗျဈေးလည်းမရောက်ပါဘူးဈေးရောက်နေရလည်းမလိုဘူးကိုလိုအပ်တဲ့ပစ္စည်းကိုနေအိမ်မှာတုံးနေတဲ့နေတဲ့တုံးနေတဲ့ပစ္စည်းသွားတိုက်စီကောင်းချော်ရေချွတ်သားပြဝှေ့ချွတ်သားပြနှခန်းနေမိကကိုလိုအပ်တဲ့ပစ္စည်းကိုတုံးဆွဲရင်းနဲ့စီပွားရေးလုပ်လို့ရတာခင်ဗျဟုတ်လားအဲ့ဒါမို့ဈေးရောက်နေရမလို့ပါဘူးတော့ပစ္စည်းပို့နေရမလို့ပါဘူးဒီနေ့ one on project မှာတချို့နေကြတဲ့မိစေညာအားလုံးလူတစ်ကလေးတွေပါကောင်းပါပါလိမ့်မယ်မိစေတင်းတင်းချာချာလေးနားတော့ပေးမယ်ခင်ဗျတင်းတင်းချာချာလေးလိလာမှတ်သားမယ်ခင်ဗျဒီနေ့ဒီစီပွားရေးကဈေးရောက်ရမှာမဟုတ်ပါဘူးပစ္စည်းပို့ရမှာလည်းမဟုတ်ပါဘူးနော်ဟုတ်ကဲ့ပါဒါဆိုရင်မိစေတို့အနေနဲ့ကနော်နံပါတ်မှဒါ၈ချက်ပဲဖြစ်တယ်ဒီအချက်တွေကိုတော့မိမိတကယ်တည်တည်ချာချနော်နစ်နစ်ကားကားနဲ့တော့မိစေတင်ယူပြီးလေ့လာပြီးလက်တွေ့ပြန်လုပ်ဆောင်မယ်ဆိုရင်မိစေဘဝတည်းအောင်မြင်နိုင်တယ်ခင်ဗျဟုတ်ပြီနော်ဒါကတော့နံပါတ်မှ၈ချက်နံပါတ်မှ၉ချက်ခုနကျွန်တော်ပြောတာလူခေါ်ပေးရမှာလားလူခေါ်ရမလို့ပါဘူးလူအများကိုအခွင့်အလမ်းကောင်းပေးတာဒီနေ့တချို့ကပြောတယ်လူတွေအများကြီးခေါ်ပေးရမှလားတအိမ်စင်းတအိမ်တက်သွားပြီးကားတွေနဲ့ဆိုင်ကယ်တွေနဲ့ရထားတွေလေယာဉ်တွေနဲ့ခေါ်ပေးရမှလားတချို့တော်လူတွေပြေးကောင်းသေးပါလိမ့်မယ်
ဟုတ်လားခင်ဗျတွေးကောင်းတွေးပါလိမ့်မယ်ဒီနေ့ကျွန်တော်ကိုယ်နိုင်ကနေဒီနေ့စံသမောစီပိုင်းမှာလုပ်ခဲ့တဲ့အချိန်ကျွန်တော်လည်းအဲ့လိုပဲတွေးခဲ့တာလူတွေအများကြီးခေါ်ရမလားငါမခေါ်နိုင်ဘူးငါမပြောရဲလို့เนาะကျွန်တော်လည်းကြုံခဲ့ဘူးတယ်ကြုံခဲ့ဘူးတယ်ခင်ဗျကျွန်တော်လည်းကြုံခဲ့ဘူးတယ်လူတွေခေါ်ပေးရမလားကျွန်တော်လည်းထင်ခဲ့ဘူးတာပဲဒီနေ့ဒီစီပိုင်းကလူခေါ်ရတဲ့စီပိုင်းတော့မဟုတ်ဘူးဒီနေ့ကျွန်တော်ရဲ့ appline အိုးလွန်ခဲ့တဲ့2024လပိုင်း28ရက်နေ့ကကျွန်တော်ကိုလာပြီးဒီလိုအခွင့်အလမ်းကောင်းနဲ့လာပြီးမပြောပြပေးဘူးဆိုရင်ဒီနေ့တလ9000မှရခဲ့မှာမဟုတ်ဒီနေ့ကျွန်တော်ရဲ့ appline မတ်ကြတယ်မို့ကျွန်တော်ခေါ်တာလားခေါ်တာမဟုတ်ပါဘူးခင်ဗျအခွင့်လန်းကောင်းပေးတာကျွန်တော်ကိုထိုင်းဘတ်ငွေတလ9000ပါရအောင်ကျွန်တော်ကိုလက်တွဲခေါ်ခဲ့တာဗျဒါဆိုမတ်ကြတယ်မို့ကျွန်တော်ခေါ်တာလားမဟုတ်ပါဘူးအခွင့်လန်းကောင်းပေးတာသူ့လိုမျိုးဝင်ငွေတသိန်းခွဲပိုက်ရအောင်ကျွန်တော်ကိုလည်းတလ9000ပါရအောင်ကူညီခဲ့တာခင်ဗျဒီနေ့ဒီချိန်ဒီအဲ့တော့လူတွေခေါ်ရမှာကျွန်တော်ကျမမလုပ်ရဘူးကျမကတိုင်းရင်သူမို့ကျမကရခိုင်လူမျိုးမို့ကျွန်တော်ကရခိုင်လူမျိုးမို့ကယားလူမျိုးမို့ပအိုးလူမျိုးမို့မွန်လူမျိုးမို့စကားမပြောတတ်ဘူးဟာလားဘာဖြစ်တယ်ညာဖြစ်တယ်မရှိဘူးလားခင်ဗျဒီနေ့ဒီစီပွားရေးမှာလူခေါ်ပေးရတဲ့စီပွားရေးလည်းမဟုတ်ပါဘူးလူအများအခွင့်အလမ်းကောင်းပေးရတဲ့စီပွားရေးဖြစ်တယ်ဒီနေ့တကြနဲ့ဒီနေ့လူအများအခွင့်အလမ်းကောင်းပေးတဲ့ခါကျရင်မိစ္ဆေတို့ကနော်နားလည်သဘောပေါက်အောင်တာပြပြပေးမယ်နော်သင်ပြပေးမယ်ပြမယ်ဆိုရင်သိကြတယ်ဘာကြောင့်ဒီနေ့ဒီစီပွားရေးအခွင့်အလမ်းကောင်းကိုအခွင့်အလမ်းကောင်းပေးရတာလဲဒီနေ့ကျွန်တော်ជីវ ਾਨ ਨੇ နိုင်ငံပေါင်းဆောင်ရှိတယ်နိုင်ငံပေါင်းဆောင်ရှိတယ်ကျွန်တော်သူတို့ခေါ်တာမဟုတ်ပါဘူးသူတို့ဘဝကိုတကယ်ပြောင်းလဲနိုင်မယ်နေဇာလက္ခဏာဘဝကနေသူတို့လေးရဲ့ဘဝတွေကိုနေဇာအလောက်ကနေပြီးတော့ကျွတ်လွတ်နိုင်အောင်ကိုယ်ပိုင်စီပွားရေးတမတယောက်နိုင်ငံကနေရှင်နဲ့စီးပွားရေးသမားတယောက်ဖြစ်အောင်ကျွန်တော်เนาะအခွင့်အလမ်းကောင်းပေးခဲ့တာဖြစ်တယ်အမို့တချို့ကပြောကြတယ်ဒီနေ့စက်သမော်စီးပွားရေးလူဟာဒီလိုနော့ဝက်မာကတ်နင်းစီးပွားရေးလူခေါ်ရမှာလူတွေအများကြီးခေါ်ပေးရမှာလားဆိုပြီးတော့တွေးထားကြတယ်ခင်ဗျလူအများကြီးခေါ်เสียမလို့ပေါ့မိမိလိုမျိုးစူးစမ်းမဲ့သူဘယ်မှာတယောက်ညာမှာတယောက်ရှိအောင်နဲ့အောင်မြင်ပါတယ်ခင်ဗျစက်သမော်စီးပွားရေးမှာဟုတ်လားမိမိလိုမျိုးကျိုးသားတဲ့သူဘယ်မှာတယောက်ညာမှာတယောက်ရှိနေဆက်သမော်စီပါရဲမှာဒိုင်းမွန်တလောက်ဟုတ်လားဘတ်တန်နဲ့ချီတီရအောင်ကျိုးသားလို့ရတယ်ဟုတ်လားတချို့ကလူတွေအများကြီးခေါ်မပေးနိုင်ဘူးတဲ့သိကြတယ်ဒီနေ့ဒီစီပါရဲမှာလူခေါ်ရတဲ့စီပါရဲမဟုတ်လူအများကြီးခေါ်ပေးရတဲ့စီပါရဲမဟုတ်လူအများကိုအခွင့်အလမ်းကောင်းပေးတာကိုယ့်လိုမျိုးချမ်းသာနိုင်တဲ့အခွင့်အလမ်းကောင်းပေးတာကိုယ့်လိုမျိုးအိမ်မှာနေရင်းနဲ့ဖုံးလေးတုံးရင်းနဲ့ငွေငွေဘန်းငွေပန်းကနာသင်္ကနာရအောင်အခွင့်အလမ်းကောင်းပေးတာခင်ဗျအကျိုးအပြောကြတဲ့အာလူတွေအများကြီးကြောက်ရမှာလားအာနာလို့မပြောရလို့ရှက်လို့ကြောက်လို့ထင်ထားကြတယ်ဟုတ်လားလူတွေအများကြီးခေါ်ပေးရမှာလို့ထင်ထားကြတယ်အဲ့တော့မိစေတို့အနေနဲ့ကနော်လုံးဝမတွေးပါနဲ့ဒီနေ့ဝေါအောင်ပရောဂျက်မှာကြီးစုနေကြတဲ့မိစေညာအားလုံးလူတစ်ယောက်လူဟောင်းရောနော်ရှာလို့ရှင်ရောဒီနေ့တေးကြတယ်ဒီနေ့စသမော်စီပါရင်ကလူအများနော်လူအများကိုအခွင့်အလမ်းကောင်းပေးရတဲ့စီပါရင်လားလူခေါ်ရတဲ့စီပါရင်လားခင်ဗျအောက်မှာကောမန်ရေးလာပြီလို့ရတယ်ခင်ဗျနော်ရေးလာပြီကြားမယ်နော်အဲလူခေါ်ရတဲ့စီးပွားရေးလားလူအများကိုချမ်းသာနိုင်တဲ့ဘဝကိုရောက်ရှိအောင်ဆွဲခေါ်တာလားခင်ဗျရေးလာပြီလို့ရတယ်နော်နော်ရေးလာပြီကြားမယ်ဝေါအောင် project မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးပဲနော်ရေးလာပြီလို့ရတယ်နေ့တည်ကြတယ်ခင်ဗျဒီနေ့ဒီစီးပွားရေးကလူခေါ်ရတဲ့စီးပွားရေးမဟုတ်ဘူးလူအများဘဝတစ်ခုလုံးကိုချမ်းသာတဲ့ဘဝကိုတကယ်ပြောင်းလဲနိုင်အောင်အခွင့်အလမ်းကောင်းပေးတာဖြစ်ပါတယ်အဲမိတ်ဆွေတို့အနေနဲ့ကနော်ကိုရဲ့အတွေးခေါ်လေးဒီဟာဟာဒီစီပွားရေးကလူခေါ်ရတဲ့စီပွားရေးလားဟာမလုံရဲဘူးစကားမပြောရဲလို့ရှက်လို့ကြောက်လို့လုံးဝမတွေးပါနဲ့။နော်လုံးဝမတွေးမိပါသေးနဲ့လူခေါ်ရတဲ့စီပွားရေးတော့မဟုတ်ပါဘူး။အားလုံးမိစေတို့အနေနဲ့ကဒီနေ့နော်ဒီနေ့ထွေနေ့နော်လူသင်မိတ်ဆက်နေဒီနေ့တကြတဲ့ဒီအချက်ကိုချက်ကိုတာမိမိလိုက်ပြီးလှုပ်ဆောင်နိုင်မယ်ဆိုရင်တကြတဲ့စက်သမော်စီပွားရေးမှာမိစေတို့လိုချင်နေတဲ့ဝင်ငွေမောင်မောင်မြောင်မြောင်စွာတိမ်မောင်မြောင်စွာလူတိုင်းရရှိနိုင်တဲ့ခင်ဗျာเนาะတေးကြလဲဒီနေ့လူသွေးထွေးဝါဝေါအောင် project မှာကြီးစုနေကြတဲ့မိစေညာအားလုံးကလည်းဒီနေ့ကွန်ပိုချစ်ပြောသွားတယ်เนาะထွေနီးလူသွေးမိဆက်နီးဒီနေ့တေးကြလဲဒီအချက်ကိုချက်ကိုတာမိမိလက်တွေ့အသုံးချပြီးတာလက်တွေ့လှုပ်ဆောင်နိုင်မှာဆိုရင်မိဆွေဘဝတကယ်ပြောင်းလဲနိုင်ပြီးတော့မိဆွေရဲ့အဖွဲစည်းတွေကိုလည်းဒီဓမ္မကအခွင့်အလမ်းကောင်းတွေကိုเนาะမိဆွေတို့အများကြီးပေးနိုင်မှာဖြစ်တယ်အဲဒါမမေဆွေရအဖွဲသီးမှာပဲဖြစ်เนาะမိမိဘဝတွေကိုတကယ်ပြောင်းလဲနိုင်အောင်နေထွေနေเนาะလူသိမ့်မိတ်ဆက်နေဒီအချက်ကိုချက်မိတ်ဆွေတက်ချက်ကြီးတွေလာလိုက်လို့ကြည့်
နေ့စကြတဲ့ကျွန်တော်ပေါ်ဖို့ချစ်ကုန်နိုင်ငံလဲဒီအချက်၉ချက်နဲ့တူညီအောင်လှုပ်ဆောင်ခဲ့လို့ဒီနေ့စက်သမော်စီပွားရေးမှာတလောက်ကို9000ဘတ်ပိုင်ဆိုင်နိုင်ခဲ့တာဖြစ်တယ်။ဒီနေ့ Wow Project မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးပဲကျွန်တော်တို့မျိုးတလောက်9000ဘတ်လိုချင်တာခင်ဗျာ။လိုချင်နေဆိုရင်ဒီအချက်၉ချက်ကိုလာမိတ်ဆွေလှုပ်ဆောင်နိုင်မယ်ဆိုရင်မိတ်ဆွေတလောက်ကို9000ဘတ်မကပါဘူး။ပန်းပေါင်းမြောက်များစွာတိမ်ပေါင်းမြောက်များစွာရရှိနိုင်ပါတယ်လို့ကျွန်တော်အနေနဲ့ဒါပြောကြားချင်ပါတယ်။ Wow Project မှာကြီးစုနေကြတဲ့မိတ်ဆွေများအားလုံးပဲကျွန်တော်တို့မျိုးတလောက်9000ဘတ်ရအောင်ကြိုးစားကြပါလို့နော်ဒါမိတ်ဆွေတို့ကိုပြောချင်ပါတယ်အားလုံးပဲနော်အားလုံးမိတ်ဆွေတို့ဒီနေ့နော်ထွေနီအစီအစဉ်ကိုဒီနေ့လူသစ်မိတ်ဆက်နေထွေနီအစီအစဉ်ကိုဒီညမှာပဲကျွန်တော်အနေနဲ့နေကုန်ချော့အပ်ချင်ပါတယ်ခင်ဗျာနောက်ပတ်နော် Wow Project အစီအစဉ်မှာနောက်ပတ်တွေမှာလည်းပြန်လည်ဆောင်လို့ကြပါမယ်လို့ပြောကြားရင်းနဲ့ဒီနေ့ထွေနီအစီအစဉ်ကိုဒီညမှာပဲနေကုန်ချော့အပ်ပါတယ်အားလုံးပဲမင်္ဂလာနေ့လည်ခင်းလေးပါခင်ဗျာ